没话没了你嘞，背影嘞背他嘞咋了？背他嘞咋搞嘛？毛病毛病多啊，毛病。哎，你妈的呀，毛的天！呀，我来给你，我来给你，我来给你。哎，好的，好的，哎，哎，好的，好的。这小的路费不得要不要？不要不要了。这个没错，不叫没错，我说来着，我说来着，十点二秒六百，十点二秒六，三点五秒一百，三点五秒六，三点五秒一百，三点五秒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 ，哎，这是苏大王片，哎，那是赵丽颖主演的。OK， 苏大王家赵丽颖主演的片。那是谁？吴文强片。那是东，你比我旁边。哦，没有。那是李玉国片。那是李玉国。那是啊，就赵薇片。那是啊，赵薇片。那是赵薇片。那是吴文强片。那是谁？谁演的？太多，那是啊，刚刚那边，都是嘞，都是毛的毛的毛的，都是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 毛的，到东亚七彩的湖南湖广场七彩桥是吧七彩桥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 你都那边可以都叫我忙忙的，对吧？这个在最多，我都那边你最多，偏好的在里头写出这不在家里呀，对吗？这不在家出来，对一般的呀，对吗？就那个我都那边你在啥的，干啥来干啥来哈？哎，就那个对，这不在家哦，那不是毛好给那边玩的，对吧？不是对一家的呀，是这个。这样过一家的，那种好老母老一家的，老的叫他们好过呢。哎，就是在这好玩的，弟弟到那里呢，那里就到带我们老多回来，在吃老的苦，老没老熬为他的个，喏。哎，这吃老的里老啊，今夜叫我看里呗，哎，就是把洗了的个，喏。洗了的老把来流水泡。哎，开始喽！俺那边在超市，头发里出的，都得要剪头的出的，看见了。那我们我一包得到俺那边了，第一包得到这呢嘛，俺都努力着的要养老呗，对嘛？得养老开呗，我呗，俺都这样的，得要将来养老开呗了，还有这批了不？对嘛？还有这批的也往得到么啥了呗？就啥话嘞？就了呗，喏，早的嘞，才一来打都把都穿了棉花嘞，他，古时嘞也往这倒嘛了呗，没必要花呗的了。我看的，现在的可能那些喏，也往这倒了，我拉白也白的喏，别咋的有了，别了棉花呗，哎，别了花了，哎，也往这倒了，过的表，谁啥拿表看来说嘞？如果是三大比如行了呗，是三大比如也带了呗，如果批大把的，喏。一般的。带不了了呗，就是美国下了一的话，去学习也土地啊，乌山下了一。
ကဘယ်တော့ဒီတော့ပါကဘယ်တော့ဒီတော့မှာလဲကားကားလို့ပြောပြီးတော့တွေ့တယ်ခင်ဗျာဒီမူရတော့ဟုတ်တော့လားအဲအဲ့လိုပဲပေါ့ဗျာကျွန်တော်ကျေလို့လည်းငါရပေါ့တောင်းတော့ပြပြောမယ်လို့ဆိုပဲလေဒီရမတေပါပေါ့နော်အဲဒီရင်တော့လေရပေါ့တောင်းဝပြည့်ရင်လည်းဒီရင်တော့တေပါဘာလို့ဆိုတာလဲပါပေါ့တတိတီလူကြီးကိုလူအဆိုးရတာပါမဟုတ်ပဲနော်ဒီမှာအဲလိုဖြစ်တဲ့အတွက်ပါတာအဲ့တော့ဘာဖြစ်နေနေဟောကာကူရပေါ့တောင်းလောက်ငါလုံးလိုက်တာကာဟောပြောတဲ့လူတွေလည်းရှိပါရဲ့နော်ဒီမှာအဲငါရေးချွတ်ထားတဲ့စာအုပ်တွေလည်းရှိပါရဲ့စာအုပ်တွေလည်းတိတ်မထွက်ရအောင်တကြီးမဖြတ်ရအောင်ပေါ့နော်ဒီမှာအဲလူသူတွေလည်းပဲမဖြတ်နိုင်အောင်ကိုဝိညာဉ်ထေရဝါဒဘုရားဝါဒဝင်နေပဲအဲပြီးတော့ကမ္မဝါဒဘုရားဝါဒဖြစ်စွညနဲ့တော့ဘာတခါလဲဟိုးတော်တော်စောစောကျွတ်တို့ထောင်းမလုတ်ခင်လူပြီးကစားလို့စီတော့ဟာဒါအုတ်ထုတူတဲ့ကျွတ်တို့တရားကိုဖြောက်ဖို့အတွက်ထိကြောက်တော်ခေါ်လာမှန်ပါဗျာမော်ထိကနာခံရတဲ့ကလူလည်းပဲလူကပြောစင်တော့အတိဆုံးကကိုယ့်ကိုယ်ကိုယ်ပဲဗျာနော်မှန်ပါဗျာကိုယ့်ကိုယ်နစ်နာပါဆိုတော့လူကမလုတ်ချင်ဘူးလုတ်ချင်တာဖြစ်တဲ့အတွက်လုတ်ရင်လဲသူ့အဝူဆိုတဲ့သဘောမျိုးနဲ့နေလိုက်ကြတာပေါ့ဗျာနော်ဒါကြောင့်ကျွတ်တို့လည်းတော်တော်ရပ်သွားတယ်လို့ပြောကြဆိုတာနော်ရပ်သွားတယ်လို့ကျုပ်ကတိချာတိသွားလို့မလို့ရပ်သွားတယ်လို့ပြောတာမဟုတ်ပါဘူးအခြေအနေတွေအခြေအခါတွေအကုန်လုံးတွက်ချက်ချလိုက်တော့သူလည်းမတားရင်တိတဲ့များနေပါပေါ့ဟောခင်ဗျားတို့ရန်ကုန်တောင်တုံးကနေလည်းရောက်ခဲ့ကြတာဆိုရန်ကုန်တောင်တုံးကလူတွေအများကြီးရှိတာဟုတ်ပါပါဗျာခုဒီပါဆိုရင်တော့ဒီကနေ့လူဝါဇူလာပြည်နေတောင်ပါပဲလူလေး30ကျော်လောက်ရှိတာဟုတ်လားဟုတ်ပါပါအရင်အရင်တော့လည်းဒီလောက်ပါပဲဗျာနော်ဟုတ်ပါပါဗျာဆိုတော့တို့တရားနာတဲ့လူတွေတိတ်ရှိတော့ဘာပြောဆိုတော့အဲမင်းတရားနာတဲ့လူမရှိတော့မင်းတရားမနာရတော့ဘောရှိလို့လဲပေါ့ဟုတ်ပါအဲသူများတွေဝိဒတ်အာ900လေးတစ်ထောင်နေဟောနေကြတော့ဘယ်တော့အကျိုးရှိလို့လဲတော်တော်ဟာဒီမှာဆီအဲမင်းတော့ကလေးဟောနေရလို့ဒီလောက်ပဲဟောရလို့အကျိုးရှိဘူးလားအကျိုးရှိဘူးလို့ပြောမလားပေါ့ဟုတ်လားဒီမှာမဟုတ်ပါဘူးတကယ်တော့ဘာမှအကျိုးရှိဘူးလို့ဆိုတာ1000လောက် 1500 လောက်ဟောပြောနေရတဲ့ခွန်ကြီးတွေရတရားနာနေရတဲ့သူတွေလည်းဘာအကျိုးရှိဘူးဟုတ်လားဘာအကျိုးရှိဘူးဆိုတာပြစီတာပြကြမရှိဘူးလို့ပြောတာပါเนาะဟုတ်ပါတယ်သူတို့အဲ့လိုတရားတွေနာချင်းကြောင့်ခါတဲ့အုပ်စုကြီးဖွဲ့ပြီးခါလာအိုးအိုးနဲ့ဖွဲ့ကြီးကြီးတွေလုံနိုင်တယ်လည်းပဲအဲ့ဒီလုံတဲ့သူတွေပါဘာကျိုးရတယ်လို့လက်တွေ့ရတော့ပြဆရာမရှိပါဘူးညာလက်တွေ့ပြဆရာမရှိနေပါတော့ဒါတော့ရှိပါတယ်လို့ပြောလို့ဖြစ်ဘူးပေါ့เนาะဟုတ်ပါတယ်အဲမသိတဲ့နေရာကြပါတာလည်းပြဆရာတွေလာပါလို့သူတို့အဲ့လိုပဲပြောကြတာဟုတ်ဗျာတော့ဒီမှာအဲ့လိုပြောတာကိုယ်တိုင်ကလက်တွေ့ပြကြရာကိုမရှိဘူးအဲ့လိုပြောတာလို့ပြောပါပါတော့ဒီမှာအဲ့သူလက်ပြကြရာမရှိပါဘူးသူလက်ပြကြရာမရှိပါဘူးတော့ဒီမှာဟဲ့လို့သူဘုရားဘာသာကြီးကဘာဘာပြပြထုံကားလိုက်တာလို့ဘာတော့ဂျိုးမရှိပါဘူးလို့ဘာဘာဂျိုးမရှိအထီးကျတော့မြင်တတ်လာတယ်မြင်တတ်လာတယ်ဆိုတော့ဘာဖြစ်လို့မြင်တတ်လာတယ်ဆိုသူတို့လည်းတိုက်ကြခိုက်ကြတာဟုတ်ဗျာတော့ဒီမှာသူတို့တိုက်ပြရမငြိမ်းချမ်းနေဘူးဟုတ်တော့ဒီမှာအာမငြိမ်းချနိုင်ဘူးလို့ဆိုတာကအအုပ်ချုပ်တဲ့သူကလည်းပဲသူ့လည်းအာရပိထားတာလည်းမဟုတ်ပဲနဲ့သူကနေပြီးတော့အုပ်ချုပ်ပြီးကြလားသူထင်တာလည်းခါပြောဆိုပြီးတော့သူထင်သလိုပဲလုတ်ကြိုက်ပြီးကြလားသူမွေတော့ပြီးကြလားသူလုတ်တာတော့အဲပြီးတော့လည်းပဲဘယ်မခံနိုင်ဘူးလို့တော့ပဲရှိပါဘူးလို့တော့ခံတော့ခံနေရတာပေါ့တော့ဒီမှာပြကဲနောက်ဆုံးပြကြပါမခံကုန်ခံနိုင်တော့ပါဘူးခွာဆိုပြီးကြလားလာနေပေါ်ထွက်ပြီးတော့တခါတလေတိတိဆုပ်ပြီးတခါလာဆန္ဒပြကြဆန္ဒပြကြလဲမရဘူးသူတော့တနက်နေ့ပြပြီးတော့ပဲထိတ်ထားလာအေးတနက်နေ့ပြရင်တော့ဖြစ်ဘူးသူတနက်မရှိလဲပဲသူကတော့မိုင်းဘုံနေလဲပဲသူတို့တိုက်ရမှာပဲဆိုပြီးထိုက်ကြတော့နော်အမဟိုခုလိုတိုက်လိုက်ကြတာဗျာနော်အမအဲ့တိုက်ကြတာဟိုအောက်ပြေမှာတိုက်နေပြီလေ၊ရှမ်းပြေမှာတိုက်နေပြီလေ၊ကချင်ပြည်နယ်မှာတိုက်နေပြီလေလို့ပြောရတာမဟုတ်တော့ဘူး။ကိုနာကိုလာတိုက်နေပြီလို့ပြောကြဆိုတော့။ဟုတ်ပါဘူးဗျာ။ပြောဆိုလို့ကိုကတော့မီးရှို့ထားတယ်ဆိုပြီးမီးရှို့တဲ့ထဲရောက်နေပြီလို့ပြောရပါဗျာနော်။ဟုတ်ပါဗျာ။ကိုခရီးတော်လာကြတယ်ဆိုတော့တတိကျင်လာပါနော်။ဟုတ်တယ်ဗျာ။ဟုတ်တော့လားဗေနာတို့ပြောဘူးလည်းမသိဘူး။ဗေနာဘာနဲ့တွေ့ဘူးလည်းမသိဘူးနဲ။ဟုတ်ပါ။ကိုကိုစွန့်စားလာတာလို့ပြောပါဗျာနော်။ဟုတ်ပါဗျာ။
အဲ့ဒါကတကယ်ကိုမငြိမ်သက်တာမအေးချမ်းတာလို့ပြောပါမှာဗျာနော်ဟုတ်ပါဘူးဗျာတကယ်လို့ဗျာကိုအိမ်ကလေးကမန္တလေးပါလေရှိတာမဟုတ်ဘဲနဲ့ရန်ကုန်မှာရှိတဲ့ရန်ကုန်သွားပြေးပြီးတယ်ကောင်းမှထင်တယ်ဟုတ်တယ်လားနော်အဲ့လိုမေမျိုးကမှရှိတာမေမျိုးပြေးလာနေလိုက်တာကောင်းမှထင်တယ်ဟောဒီလိုလဲလာမှာမဟုတ်လားဗျာအဲ့တော့ဘုလိုပဲတခါတည်းရှာပြေးသွားပြီးပုံနေရရှာပြေးသွားပုံတာကောင်းတယ်ထင်တယ်စိတ်ကူးရမမပေါက်ကြဘူးလားမပေါက်ပါဘူးဗျာမရှိရလူပဲမပေါက်ပဲရှိရလူကတော့ပေါက်ပါပဲเนาะဟုတ်ပါဘူးအခုပါချောတို့လင်မယားတော်ပါပဲဒီတိုင်းအိမ်ရှိတာဆိုတော့မလို့တို့အိမ်ထဲကတခါလဲမိသွေးကလေးတွေပါလေးတကယ်လို့ကတို့ပြေးရလို့ရှိရင်ဒီမှာမိသွေးဖုတ်ကြတော့မရှိတော့သူချက်ကြတော့ရှိရနေလို့ဆိုလို့တဲထားတယ်လို့ပြောတယ်ဗျာเนาะဆိုလို့လားတော့ပြင်လူတဲ့လူတိုင်းရွှေ့ဖို့ရမြင်စေနေရတာပဲဗျာရွှေ့ရလေးနည်းနည်းလေးရှိတယ်ဆိုရွှေ့ပါပဲเนาะဟုတ်ပါဘူးအဲအဲ့လိုဖြစ်တာဆိုတာဘာလို့လဲကျုပ်တို့မငြိမ်းချနိုင်ဘူးမင်းရတော့ပါဗျာကဲအဲ့လိုမငြိမ်းချတာကြီးကိုမင်းဘာလုပ်နိုင်လဲမင်းတရားဘာလုပ်နိုင်တယ်လဲကျုပ်တို့မေးရဆိုဘာလုပ်နိုင်လို့လဲနော်ပါဗျာဘာမလုပ်နိုင်ဘူးလို့ဖြစ်တယ်နော်ပါဗျာစောင့်တည်မေတ္တာဥဒ္ဒေဘာလုပ်နိုင်လို့လဲဟုတ်တော့လားနော်မေဟောပြောချက်တရားလို့ဘာလုပ်နိုင်လို့လဲမင်းတော့လိုက်တဲ့လူတရားလို့ဘာလုပ်နိုင်လို့လဲကျုပ်တို့တရားအဆုံးကိုပြလို့မရဟုတ်တော့ဟုတ်လို့လို့ဆိုရင်တော့အဲကျုပ်တို့စာအုပ်ဖတ်တယ်လို့လည်းဖတ်တာပေါ့နော်အဲကျုပ်တို့ဟောပြောချက်နာကြားထားတယ်လို့လည်းနာကြားတာပေါ့နော်ဒါပေမဲ့ तू က तू ပဲဗျာနော်အမှန် तू က तू ပဲလို့ဆိုတဲ့အခါကျတော့သူ့ကိုသူတော်တခါလေဟောတဲ့တကယ်တဲ့လွတ်မြောက်မလုပ်နိုင်ဘူးလို့ပြောပါပေါ့နော်ဥပမာပြောကြဆိုဆိုလို့ရှိရင်အဲကိုယ်အိမ်မှာလူ9ယောက်ရှိတယ်ဆိုလို့ရှိရင်ကိုတည်တဲ့အမျိုးသူသိပါမလားသိပါပါဗျာအဲကိုတည်တဲ့အမျိုးသူသိတော့မှလည်းပဲသူစိတ်ထဲမှာမလိုလားဖြစ်ရင်မလိုလားတာကိုကိုတိုက်ခိုက်ပါပဲဗျာနော်ကိုကလည်းပဲအတူတူဖြစ်နေတော့မှသူ့မလိုလားဆိုရင်မလိုလားတာကိုမလိုလားတဲ့တိုက်ခိုက်မှာတိုက်ခိုက်မှာပဲမဟုတ်လားအဲ့လိုတွေတော့လည်းဘယ်လိုလုပ်ပြီးတော့ဤချမှာလဲဗျာနော်ဟဲ့တရားဘာလုပ်တယ်ဘာလို့နော်ကရုတရားလည်းဘာမှမလုပ်နိုင်ဘူးလို့တော့တို့ဟောပြောထားလို့သိနေတယ်ဆိုတော့တော်တော်လေးကလာတယ်ရတော်ဆရာကြီးဦးရောင်ရဲ့တပည့်ပေါ့ဗျာဦးရစိတ်ဦးရစိတ်တပည့်၃ယောက်လာမသိဘူးရှိရတယ်ဗျာတော့ဟုတ်ပါဘူးသူတပည့်တယောက်စီတော့သူတရားရအောင်လုပ်တယ်ဟုတ်ပါဘူးသူပို့ချနိုင်တယ်သူများတယ်လို့တော့ပို့ချနိုင်ကိစ္စသမုပ္ပါဒီလို့ဘာတွေလို့ဆိုင်လို့မွတ်တယ်အောင်လုပ်နိုင်တာပေါ့နော်ဟုတ်ပါဘူးဆရာကြီးဦးရအောင်ဆိုတာကတော့သူကတတိယလည်းနဲပါတယ်မိနှစ်ယောက်ကသူ့စီမှာထိတ်ထားတယ်အဲသားငယ်ကမိမနဲ့ကွဲသွားပြီတော့အဲသားမိမကွဲသွားတဲ့မိမကမွေးတဲ့သားတယောက်နဲ့သမီးတယောက်အမီးလေးနှစ်ယောက်လုံးဝသူတတိယလူကိုထိတ်ထားသူ့စီမှာဗာလိရွတ်ပြစမ်းဆိုပြီးတော့ခိုင်းတော့ရွတ်ပြပါတယ်ခလေးတော်ပေါ့ဗျာအဲလိုပါဟောဗျာအခုကြီးတဲ့အခါကျတော့သူတို့လည်းပဲသူရှာထားကြတဲ့မွေရည်ကြီးတွေဆိုတာကကုန်ဖြုတ်တော့ပြီးတခါလားတခါလဲအပြည့်ရတော့တာလို့ပြောတယ်ဗျာနော်ရှိတော့ရှိနေဦးပါပါသူကလည်းပဲတနေ့တနေ့ကိုဝတ်စားလဲတသိန်းတော့မကဘူးရပါပါနော်အဲတော့တသိန်းမဟုတ်ဘူး၄၅သိန်းတော့ရစရာရှိပါပါဘာလို့ဆိုလူတရာလောက်တော့သူဈေးကူတာဗျာတနေ့တော့လူတရာကလည်းဝတ်စားတစ်ထောင်တော့ထဲတော့ပါတော့ဆက်ဝတ်စားတစ်ထောင်ထဲသွားရင်တော့တသိန်းပဲဗျာနော်အဲအဲ့လိုဖြစ်တာဗျာဆိုလာတော့သူပေတော့မဆေးကူကလည်းပြတ်ဘူးဗျခါရဲဆေးကူလိုက်တာလေဟုတ်ပါအဲအဲ့လိုဆိုတော့အခါကျတော့လည်းပဲအလုတ်ကလည်းပဲတော်တော်လုံးလရှိရှိဝူရရှိရှိနေဆိုတဲ့အခါကျတော့လည်းပဲသူဝေဝေကလည်းရနေပါပဲဗျာနော်မှန်ပါဗျာဒါပေမဲ့သူကလည်းပဲထိတ်ထိတ်ဆိတ်ဆိတ်သုံးတတ်တဲ့သူဆိုတဲ့အခါကျတော့ဒီပက်စားအပေါ်ရီကလည်းသူကမကုန်ဘူးဗျာနော်အဲ့တော့သူ့ဘာတိုင်းထဲမှာကိုယ်စားနေအများကြီးနေပါကျုပ်ထင်တာပြောတော့နော်သူကပြောတာမဟုတ်ဘူးနော်အဲတလုံးလေးအဲဥယျစိန်လာတဲ့ခါကျဥယျစိန်ကတော့ဘာသာသိမရှိပါဘူးသိမရှိဘူးဆိုတော့မရှိပါဘူးသူကသူကလွတ်လိုက်တာနေပါသူ့ကိုပတ်စံဆယ်ရင်းနေပြပေးတာခါတက်ကြီးနဲ့ထုတ်လို့ပေါ့ဗျာဘာ plus ရှင်နဲ့ထုတ်လို့အဲ့ဒါဘာတွေတော့လဲဆိုတော့အဲ့ဒါဝုထုငွေဖျားတယ်ဒါဝုထုငွေကျုပ်လှူထားခဲ့တယ်ဗျာလို့ကျော်ပြောတာပေါ့ဗျာယူသွားသမားကမလူနဲ့ကျုပ်မလူဘူးရလို့စားနေရလဲစားနေရတာပဲလို့ဝုတ်စရာလဲဝုတ်နေတာပဲလို့နေစရာထိုင်စရာလဲကြောက်လာတာလို့ကြောက်စကနာနဲ့ရှိတာပဲလို့
လူထားကစားမှလည်းလို့ဆိုတော့အာမြောက်ဖရတယ်သူ့ဝင်ဘောလို့ပို့ပြီးတော့ကိုသူလည်းညင်းတာနေပါဗျာတော့မပြောလိုက်ဘူးဟိုကလည်းပဲတခါလဲသူတို့ဦးရအောင်ပါလဲပေါ့ဗျာသူလူလိုက်ပါတယ်လို့ဆိုတာသူသိကြပါတိနေတဲ့အကြောင်းလေးပြောတာနော်မှားရင်လည်းမှားလို့ပေါ့နော်အဲတကယ်တော့အဲ့ဒီလိုဗျာယူမသွားဘူးဗျာနော်အဲလို့ဆိုတော့ဩလူတွေဟာလို့တကယ်ကိုယ်တားဘာဖြစ်နေတာလို့နော်တယောက်တစ်ယောက်မငြိမ်းချမ်းဘူးလို့နော်ပြန်ပါဗျာအဲလူတွေတယောက်တစ်ယောက်မငြိမ်းချမ်းတာဟိုဒါပေမဲ့ဒီတရားဟောလူတယောက်တစ်ယောက်ငြိမ်းချမ်းဖို့ဟောရလားလို့ဆိုတော့မယူရဖို့တော့ပါလားလေဆိုရင်ဒီတယောက်နဲ့တယောက်ညီချမှုရံအတွက်ဘုကိုတယောက်တည်းကိုမညီချဘူးနောက်ဘွားကြမှာညီချပါလေပြောကြတာမဟုတ်လားပြန်ပါပြန်ပါကဲဝေးလို့လားသူတို့ဟာတွေကတော့ပြန်ပါပါဗျာတို့တို့ကခင်ဗျားတို့ကိုတင်ကြတယ်ဆိုရင်ဘုရားတရားကြတော့အဲ့လိုပြောပါဦးနောက်ဘွားပြောဦးနော်ပြောပါဗျာအဲနောက်ဘွားမပြောလို့နည်းနည်းသူတို့လည်းတော့ကိုညီချမှုနဲ့နီးရဲ့လို့ပြောပါပါနော်ပြန်ပါဗျာအဲနီးရဲ့လို့ပြောတယ်လို့လဲမလီနီးရဲ့ဆိုပဲလဲဘာမှမသိတာဘူးလို့ပြောမလို့ပဲဗျာနော်မငြိမ်းချမ်းတာရဲ့အကြောင်းရယ်အဲမငြိမ်းချမ်းတာရယ်မငြိမ်းချမ်းတာတွေပျောက်ပြက်ပြီးငြိမ်းချမ်းသွားတာရယ်မငြိမ်းချမ်းတာတွေပျောက်ပြက်ငြိမ်းချမ်းသွားရခြင်းရဲ့အကြောင်းရယ်လို့ဘုရားပြောတဲ့စကားအဖြစ်ဒီလေးခုပဲရှိတယ်ဘာလဲနံပါတ်1ကမငြိမ်းချမ်းတာရယ်မငြိမ်းချမ်းတာရယ်ငြိမ်းချမ်းတာရယ်ငြိမ်းချမ်းတာရယ်အကြောင်းရယ်သူတို့ဘုရားပြောဘယ်နဲ့ခေါ်နိုင်လဲဒါအရိယတစ္ဆာရနော်မှန်ပါဗျာဒီလေးဘုန်းကိုပြောပြီဆိုတာဒီလေးဘုန်းနဲ့ပြောတယ်ဆိုတော့ဘုရားသူဘုရားစလုံးမယ်လို့ဆိုပြီးတောထွက်လာတော့ကြည်ရတခါတည်းအဲငါတိတဲ့တရားဆိုရင်လူတွေသိကိုကြည့်ရတယ်လူတွေမသိနိုင်တဲ့တရားကမသိရှာဘူးငါပေရမှာတော့ဘွားရမှာတော့ဆင်လာအာပေနေမွားနေတာဆိုရင်သူတွေကဟာခင်ဗျားတို့မသိရကျွန်တော်တို့မပေနိုင်ဘူးမပွားနိုင်ဘူးလို့ပြောလို့ရတာမဖြစ်ဘူးတဲ့ပေနိုင်ပွားနိုင်တာဖြစ်မယ်သူလုံးနေတာလူလုံးနေရပဲမှန်တခါသူအဲ့လိုမျိုးလို့လွတ်လပ်သွားတယ်ဆိုတော့ဗျာမှန်သူလုံးကြရှာလုံးလိုက်လို့လွတ်လပ်သွားတယ်သူသူ့ကိုယ်သူပဲလွတ်လပ်အောင်လုပ်လို့ရတယ်သူများတွေလွတ်လပ်အောင်လုပ်လို့မရဘူးလို့ဆိုရင်လွတ်လပ်မှုပြောသူပြောချင်မှုတဲ့လူတွေကမှန်သူတိစ္ဆာဒိဋ္ဌာန်လို့လိုက်တာဗျာနော်ဘုဒ္ဓဘောဓိယဘုဒ္ဓငါသိပြီဆိုတော့ဘောဓိယလူတိုင်းသိရပါတယ်သူပြောတာကိုနားထောင်တဲ့လူတိုင်းသိရပါတယ်ပိဋကတရားငါပေတရားနဲ့ဘွားစရာလှုပ်ဆောင်တာကိုလှုပ်ဆောင်လို့ရှိရယ်လူတိုင်းလည်းပယ်နိုင်ရမယ်ဘွားနိုင်ရမယ်လူတိုင်းမပယ်နိုင်မဘွားနိုင်တဲ့ဟာငါပဲပယ်နိုင်ဘွားနိုင်တယ်ဆိုပြီးတော့မဖြစ်ရဘူးပေါ့ဟုတ်ပါဩစတုဒ္ဒကြမုတ်တော့မောစီကမုတ်တော့ငါလွတ်လပ်တယ်ဟာဆိုလို့ရှိရင်သူတည်းလွတ်လပ်အောင်ဟုတ်တော့အမလူတည်းမလွတ်လပ်နိုင်တဲ့ဟာကိုငါမပြောဘူးလူတွေကိုငါပဲတိလို့ပြောနေတာမျိုးလို့ဘူးအမကဲအဲ့လိုကိုခရားနေပြီးတော့တိစ္ဆာရိတ္ထားပြီးတော့တရားရှာတာအဲ့လိုတိစ္ဆာရိတ္ထားပြီးတော့တရားရှာလို့မလို့၆နှစ်ကြည့်တော့တခါတည်းပရမတ်တွေကိုကြည့်လိုက်တာဘလို့ကသူပြောတဲ့အတိုင်းမဖြစ်လာဘူးလို့ဆိုရကြတော်ပြီဆိုတော့အဲ့ဒါတွေကိုကြောက်ခိုက်ပြီးသူထွက်သွားတာဗျာနော်ဒီမှာမှန်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဖះတရားတော့ဖះသူဟောတဲ့ဟာကလူတိုင်းသိနိုင်တဲ့ဟာဟောတာလူတိုင်းလုံးနိုင်တဲ့ဟာဟောတာလူတိုင်းလွတ်မြောက်နိုင်တဲ့ဟာဟောတာလို့ဆိုတော့သူတို့မသိရဘူးလားဗျာသိရပါတယ်ဗျာအခုရေဖះတရားဟောတာဗျာဖះဟောတာအဖြစ်လွတ်လပ်ဖို့အတွက်ဟောတာလွတ်လပ်အောင်လုပ်ဖို့အတွက်ဟောတာဟုတ်ပါတော့တမန်ပါအဲ့လွတ်လပ်အောင်လုပ်ရာကိုသိဖို့အတွက်ဟောတာဘသူသိတယ်လဲဘသူလုံးနိုင်တယ်လဲဘသူလွတ်လပ်တယ်လဲလို့ကဲပြောကြရမရှိဘူးလားဗျာရှိပါလားဗျာဟာငါတို့ဖျားတရားကိုဘယ်လိုတခါလိုက်စားလာလိုက်တာပေါ့နော်တခါဘာမှလည်းမဖြစ်ပါလားပေါ့ဖြစ်တယ်ဆိုရင်ကတို့နဲ့စတဲ့မိသားစုလေးရှင်းနေအောင်လုပ်ပေးပါပေါ့နော်တမန်ပါအဲဒီမိသားစုတွေနေနေတဲ့ရက်ွက်ကလေးတွေရရွာလေးတွေရှင်းနေအောင်လုပ်ပေးပါပေါ့နော်ဒီရက်ွက်ကလေးရရွာလေးတွေစုနေတဲ့နိုင်ငံလေးပဲတွေ့တော့နေပြီးတော့ဖယ်လူမျိုးနဲ့ပဲလူမျိုးနဲ့မှရာမဖြစ်အောင်မတိုက်ခိုက်အောင်လုပ်ပေးပါပေါ့နော်အခုရလားမရတော့ဘူးခင်ဗျာပါစံပြောလို့ကိုမဖြစ်ဘူးနော်အဲ့ဒီကဘယ်မလို့အဆုံးဖျားတရားအဆုံးကလည်းဘယ်မလို့ဟုတ်တယ်နော်ဟုတ်ပါဘူးခင်ဗျာဟာလို့
။အတို့ဖြင့်ရှားလာလိုက်တာဗါတဲ့အသက်60ပြည့်ပြီနောက်ရက်တစ်သောင်းထိငါသာကြိုးစားမယ်လေ။ဘယ်လိုကြိုးစားရတာဘာဖြစ်လဲနော်။ဘာဖြစ်ပို့ဖို့ပြီးတော့ဆိုးဆိုးလာသေးနော်။ပို့ဖို့ပြီးဆိုးဆိုးလာတာကကျုပ်နိုင်ငံကလူမျိုးလေးတွေဖြစ်တာလားလို့ပြီးတော့ကဘာပါလဲဖြစ်တာပဲเนาะဒီမှာဟာတရုတ်ကလည်းအမေရိကန်ကိုတစ်ခါမျိုးစောင့်တူလို့အမေရိကန်လည်းတရုတ်မျိုးစောင့်တူလို့ပဲနေရာမှာတကယ်သူတို့စီးလေးချင်ကြပဲတဲ့ဟာဟိုလူတွေမကျေနပ်ဒီလူတွေမကျေနပ်နဲ့ဟုတ်တယ်မလားเนาะနောက်ဆုံးပြီဒီနေ့သူတို့လည်းမတိုက်ခိုက်ဘူးလို့ပြောနိုင်ဘူးညာเนาะဟာယူကရိန်းနဲ့ရုရှားနဲ့ဆွေလဲရုရှားနေပြီးတော့ဝင်လေအေးအမှုယူစစ်အနုရှိတကိုအနုယူပြစ်တဲ့လက်နဲ့ထည့်ပေးနေအောင်လှုပ်ထားမယ်တော့အနုယူဆိုတဲ့စကားတွေကစစ်တပ်ဘွယ်မှာပေါ်လာနေဟုတ်လားသူတို့လက်တိုက်နေကြတာတေးကြပေါ့နော်မှန်ပါဗျဣစရေလနဲ့ပါလက်စတိုင်းလက်တိုက်နေကြတာပဲဟုတ်ကဲ့နော်မှန်ပါဗျညာပဲဣစရေလနိုင်ငံတည်းကသူတို့ရဲ့မျိုးတော်တပည့်ပါတခါလဲအဆောက်အဦပေါ်မှာတရုတ်ကြီးကနေပြီးတော့ဘုန်းချလို့ဘုလို့တပြောင်းပြောင်းလောက်တည်သွားတယ်လို့ဆိုမျိုးလို့လက်ခဲတတိယနဲ့မှကြားလိုက်ရတယ်ပေါ့နော်အင်းပါပြောလို့ဆိုရင်ဘယ်ညာမှမကြီးချပါဘူးဗျာနော်အင်းပါပါအဲ့တော့ဒါဘာမလို့မကြီးချတာတော့ကလည်းမကြီးချတာတကဘာလို့မကြီးချတာလို့ပြောရပါဗျာနော်ဟုတ်ပါဗျာအဲ့လိုတကဘာလို့မကြီးချတာကြီးကိုဖះရတော့တကဘာလို့ကိုအကုန်လုံးကိုကြီးချအောင်ကြီးချတဲ့တရားဟုတ်ခဲ့လားတမဟုတ်နော်တမပါလွတ်လပ်တဲ့တရားဟုတ်ခဲ့လားဘယ်မတော့အဲ့ဒါကြီးလည်းဘယ်လိုလုပ်စတဲ့တုံးပေါ့နော်ခုတော့အဲ့ဒီဗုဒ္ဓဘာသာတရားနဲ့အဲ့ဒီမငြိမ်းချမ်းတာကိုဖြည့်ရှင်းပေးရဖို့ရအတွက်တစ္ဆတနာလေးတောင်ထုတ်ပြီးပြောတာရှိရလားဗျာရှိပါဘူးဗျာတခြားခရီးယာဘာသာမွတ်စလင်ဘာသာဟိန္ဒူဘာသာဆိုတဲ့ဘာသာတရားတွေကလည်းတခုမှထုတ်မပေးနိုင်ပါဘူးဗျာသူတို့ဖြစ်တဲ့စိတ်ဟာရှုံးတဲ့လူကိုအပြင်ရှုံးပေးလိုက်ဆိုတဲ့သဘောမျိုးနဲ့ရှုံးတဲ့လူနဲ့နိုင်တဲ့လူနဲ့စိတ်ဆက်ပေးထားလို့မလို့ကျေးဇူးပါဘယ်ဆိုတာမျိုးဖြစ်တာတော့ပဲရှိတာပဲဟုတ်လားဟုတ်ပါဘူးဘယ်တော့မှမပြတ်ဘူးဟုတ်ပါတော့အဲ့တော့ကဘာကြီးညီချမ်းတယ်လို့ပြောလို့ဖြစ်ပါမလားဖြစ်ပါဘူးဗျာနောက်တစ်နေ့ကြရင်ဒါတတိယကဘာစစ်မဖြစ်သေးဘူးခုတတိယကဘာစစ်နှီးပါလို့ပြောရမလို့ပဲပေါ့နော်ဟုတ်ပါဘူးနောက်ထပ်တတိယကဘာစစ်ရဲ့နောက်ဆက်ဖြစ်ရင်တော့အနုယုံနေတဲ့ခြားကိုကြည့်ပါအနုယုံနေတဲ့ခြားရဲ့လူတွေအကုန်လုံးတည်ကုန်တာလည်းမကပဲတည်ပြနေပါတည်ကုန်ပါဗျာနော်ဟုတ်ပါဘူးအကုန်ပလောင်နေလက်အကုန်သေးကုန်ပါဗျာ။ကဘာကြီးကတော့ဒီတိုင်းညင်တခိုင်းတိုးလို့ကြီးကြနေမှာနော်။ကဲဒါလို့ဆိုတော့ကဘာညင်ချမ်းကြီးအတွက်ဟုတ်လို့လာရနော်။ဟုတ်ပါဘူးဗျာ။ဒီဘာသာတရားတွေကတော့တယောက်နဲ့တယောက်ဆူဆူဝေးဝေးနဲ့ပြောပြောပါပါနဲ့ကာကာခုံခုံနဲ့ဆူဆူပြောပြောနဲ့လုပ်ဖို့လောက်တယ်ပဲမပူဘူးဟုတ်လား။ဟုတ်ပါဘူးဗျာ။ကြီးကြီးကအဲ့လိုဆိုတော့ဟာတို့ကဟုတ်ဘူးဟာလို့။ငါတို့ကဖြစ်လို့ဒါလှုပ်လာခဲ့ပြီတော့ဟောလို့နော်။ตัวเลยเว้ยนินๆเนี่ยပြောဆိုတော့အားတယ်ဗျာဘလို့အားလဲလို့ဆိုရှင်တော့အဲကျွတ်တို့မိရပြောတဲ့နောက်ဘဝကိုယုံနာရေးရနော်မှန်တယ်အဲ့တော့နောက်နင်းနေကြီးလာတော့မေးဦးတိပါဘူးဟာလို့ဖုန်းကြီးတွေပြောလို့သူပြောတော့ဟာဖုန်းကြီးတွေတိပါပါဖုန်းစာတွေတင်လိုက်တော့ဟာတို့ဖုန်းကြီးတွေလည်းမတိပါလားဟာလို့ဖះပြောလို့ကတိရနေမှာဟောဖះတိရနေမှာဟာလို့အဲ့နောက်ဘဝလို့ဖះနောက်ဝယ်လိုက်မှာဟာလို့ဖះသွားရသွားမှာခွာလို့အဲ့လိုနဲ့ဆိုတော့ကျုပ်ကလည်းပဲဘာမှငယ်ငယ်ကလုံးမလုံးဘူးဟုတ်ပါလားကျမတော့ထွက်ပဲဆိုပြီးအလုံးမလုံးဘူးဟောတော့ထွက်တဲ့ခါကျအသက်30ရောက်တဲ့အချိန်ထိကျုပ်တော့ထွက်တယ်အသက်30ရောက်တဲ့ခါကျမှအခါရဲ့ဥပါဒသူဖြစ်တဲ့အဖြစ်ကလေးတစ်ခုကနေပြီးဒီကလာဒီဖြစ်ကလေးကဖះတရားလားငါရတာလားအာဟုတ်နေမှာဘူးဘယ်ဘာမှမလုပ်ဘူးဘယ်လို့ရပါတော့ဘောဖះတရားလောက်တာမဟုတ်ဘူးဆိုတော့အဲ့လိုကတောထွက်နေတာပဲဖြစ်တယ်ဆိုတော့တောထွက်နေတောတဲ့ဘာမှရှိတာဟောကျုပ်တော့ခဲရှိတာထလက်တဲလေးအောင်ပါဆိုတော့ခကြမအပဲဖြစ်ပါလားမဟုတ်တော့ဘာမှတင်းနေရတာလည်းမဟုတ်လောက်နေရတာလည်းမဟုတ်တော့လဲဘာတတ်ပါလဲနော်တောထွက်ကင်တော့လဲစားတင်းနေရတယ်ဆိုတာလေဒီစားရလဲဘာတတ်ပါလဲဘောနော်လူရှိဘူးတို့ဘာတော့နောက်ဘွားတွေပဲရှိရှိတယ်နဲ့ဘယ်လိုပြောနေမှာလားစာရီတင်းနေရမှန်ပြန်နောက်ဘွားအတိနောက်ဘွားအတိရနေပြီကလာဆုံးသွားပြီဆိုရင်နောက်ဘွားမရှိတဲ့အတိဟုတ်ပါလူရှိတဲ့အတိနဲ့လူမရှိတဲ့အတိပဲတင်တာမဟုတ်လားစာရီရလေလူရှိတဲ့အတိနဲ့လူမရှိတဲ့အတိပဲတင်တာဆိုတရားလူနှုတ်ဆိုင်လူရှိတဲ့အတိလည်းမဟုတ်ဘူးလူမရှိတဲ့အတိလည်းမဟုတ်ဘူး
ဟုတ်နော်ညီမအဲ့ဒါအဲ့လိုမသိဘူးလေကျွတ်တော့လည်းပဲဒါတရားလည်းမသိတာဆိုတော့လူရှိတာသိတယ်ငါရှိတယ်သူရှိတယ်ဟုတ်လားနော်အေးတရားရလို့နိဗ္ဗာန်ဆိုတာရောက်ရင်တော့လူမရှိတော့ဘူးဒါလည်းမရှိတော့ဘူးညင်ချမယ်ကျွတ်တော့စာပြေတင်တာလူရှိတာနဲ့လူမရှိတာတင်တာဗျာညီမတယ်အနောက်ဘဝရှိတာနဲ့နောက်ဘဝမရှိတာတင်တာလို့ပဲပြောကြပါစို့ဗျာနော်ဒါမှမဟုတ်လည်းပဲသမုဒ္ဒိတင်တာနဲ့ပရမတ်တင်တာလို့ဆိုလို့ပြောကြပါစို့နော်ပရမတ်တင်ရင်နောက်ဘဝရှိသေးလားမရှိဘူးရှိတော့ဗျာသမုဒ္ဒိတင်ရင်တော့ဟာတို့လူစုခွေရှိတာပေါ့တို့မေခေလည်းရှိတာပဲဟုတ်ကဲ့လားဆက်ရှိတယ်တို့လည်းရှိတာပဲနဲ့ဆိုတော့လူရှိတာလည်းပဲလူရှိတယ်ဆိုတဲ့အပြည့်အတရားတည်လို့မရဘူးမရဘူးလူမရှိဘူးလို့ဆိုတဲ့အပြည့်အလည်းပဲဗျာနိဗ္ဗာန်ဆိုတဲ့တရားကိုသိတယ်လို့ပြောလို့ရရလားမရပါဘူးဗျာရောတရားနဲ့ဘာဆိုင်ဘူးသူတို့ဗျာအဲ့လိုမဆိုင်တဲ့အတွက်ဘောဗျာလူကိုဒါလည်းမေးကြမေးကြတယ်10ယောက်မကယောက်20မကပညာရှင်ကြီးကမေးကြလားအရှင်ဘုရားတတ္တဝါတွေနေပြီးနောက်ဒုရောတို့နေပြီးနောက်နောက်ဘဝဆိုတာရှိလားဗျာနမေးအေးရှိတယ်ဆိုတာမပြောဘူးမရှိဘူးလားဗျာဆိုတော့မရှိဘူးဆိုတာမပြောဘူးလေဖះမပြောရဟာဗျာနော်မှန်ပါဗျာဖះမပြောရဆိုတော့ဟာသူပြည့်ညီချင်းရေဟောရတရားကလူရှိရနဲ့ဆိုင်မဆိုင်လူမရှိတာနဲ့ရောမဆိုင်ဆိုင်ဘူးဗျာနော်အဲ့တော့ခင်ဗျားတို့တွတ်တုံနင်းလာကြတာဆိုကြလာရဗျာနော်အဲ့လိုတော့သိနေကြတာပဲလူရှိရလည်းမယူလူရှိရလည်းမယူတယောက်တလေတော့ယူချင်ယူပါဗျာနော်ဟိုင်းဝေးယူရလားရှေ့ယူရတော့ဗျာနော်ယူကြတာနော်အဆူလာတော့ဖြင့်သူတို့လည်းမယူဘဲကိုနေလို့မရဘူးမှန်ပါတော့ဘုရားကိုဘုရားကြီးကိုသွားလိုက်တဲ့အခါကျတော့ဘုရားအဲ့ဒီစကားတက်ရကြတက်ရကြတဲ့အခါကျတော့ဟာဘုရားဒီစကားပြောတယ်ဘွာလို့ဘုသူ့ပြောနေတာလို့လူရှိတယ်ဆိုတဲ့စကားလည်းသူမပြောဘူးလူရှိဘူးဆိုတဲ့စကားလည်းသူပြောလို့ဆိုတော့တို့အပြည့်သူပြောလို့သူ့နောက်လိုက်နေတာလို့လူစီသူကဒီစကားမပြောဘူးဆိုရင်တော့အဲသူ့နောက်ပဲလိုက်ရတော့သူလည်းလူရှိတာမရှိတာယူတော့ဘူးဒီဘဝရှိတာလည်းမယူနောက်ဘဝဒီဘဝမရှိတာလည်းမယူဘူးသူကလည်းသူ့နောက်လိုက်တယ်လို့ဆိုတော့အဲ့လိုလှုပ်လိုက်တာဗျာနော်အဲ့လိုလှုပ်လိုက်လို့တာပေါ့အဲ့လိုမလှုပ်ရင်အသက်30ခန့်နေနေပါတော့ငါအာကြီးဖြစ်မှာပေါ့တော့မွေးလေးဦးလို့လို့တော့ဖြစ်မနေဘူးလားဗျာဖြစ်ပါတယ်ဗျာဘာမှမလိလာတာပါမဟုတ်တာလိလာတဲ့ဟာကြတော့လည်းပဲခုနကပြောခဲ့တဲ့လူရှိရတဲ့လူမရှိတာအကြောင်းဘုရားမဟောတာတွေအကြောင်းတွေကိုဘုရားဟောတရားတွေကိုလိလာတယ်ဆိုပြီးတော့လိလာနေဆိုတော့ဘာတိတိမှလဲဟာသူဘာတိမှဘာတိမှမတည်ဘူးဘာတိမှမတည်တော့ตัวนี้ปิ๊ดวินีเนี่ยเดี๋ยวโหนีรู้สึกหาซอมบาซอมนี้เนี่ยอ่ะพอเปียเนาะครับจ้อได้ตัวไอ้เนี่ยงั้นยုံตัวสู่ยုံตัวอ่ะพอเนาะครับจ้อได้ตัวไอ้ขนาดไม่ซีเนี่ยสู่ขนาดไม่ซีเนี่ยตัวอ่ะพอเปียเนาะเอ้ยหลูไอ้นี้เนี่ยสู่แล้วก็จ้าป้าว่าดีเตียะหมอุเตะอลีโหถ้าสรแล้วกว่าแล้วหลูนี่เนี่ยตึกไม่เสร็จสรเนี่ยสู่แล้วไม่เสร็จสรอ่ะอู้พอเปียเนาะครับเออไม่เสร็จสรอ่ะอู้รู้สึกแล้วจ้าป้าว่าจะไม่อิ่มชีอู้ล่ะเนาะครับပြောစင်တော့ငါအလိုမျိုးပြောပါပါလေဗျာနော်ကဲအဲ့လိုဖြစ်တာဗျာအဲ့လိုဖြစ်တဲ့အခါကျတော့လည်းပဲသူတို့လည်းပဲဒါလို့ออกมาပဲလို့ออกมาပဲဆိုပြီးတော့လှုပ်ရဲကနေပြီးတော့အဲနောက်ဆုံးပြီးတော့ဖျားနေတွေ့တယ်ဗျာဖျားအဲ့လိုသူရှင်းဘဝနောက်ဘဝတွေမอยู่ဘူးလို့ပြောတဲ့အခါကျတော့အေးမင်းရဲ့အဓိကဆရာကဘုလိုဥစေလားနေတိဆရာလားဓမ္မဆရာလားခေါင်းကြီးတွေပေါ့ဗျာနော်เออไอ้เลเซียတွေပါแต่ไอ้เสียเนี่ยเสียไม่ถูกหรอกพญาเนี่ยพญาคือพญาเป็นเสียแล้วဟုတ်တယ်ไอ้ผู้นี้เนี่ยเสียแล้วဟုတ်တယ်ဆိုပြီးเสียရေးတော့พญาပဲလို့ဥပ္ပဒေเสียမဟုတ်ဘူးဓမ္မเสียမဟုတ်ဘူးဓမ္မเสียแล้วမဟုတ်ဘူးကိုယ်နေတီးပေးနေတဲ့နေတီးเสียแล้วမဟုတ်ဘူးသူတို့ကတော့ရှင်းဘောနာဘောอยู่ပဲแม้သူတို့เสียဖြစ်တယ်ကိုယ်เสียแล้วဟုတ်တယ်พญาရှင်းဘောနာဘောမอยู่လို့ဆိုရင်မอยู่နဲ့တော့ဟဲ့မယူရဲ့မတယောက်တည်းဖြစ်နေပါဘောဟာဖြူသွားဖြစ်ဖြစ်ွားငါတော့ဖျားနောက်ပဲလိုက်မယ်ဟဲ့ငါဘုန်းကြီးတွေအားတခါတည်းဟဲ့ဖြစ်တယ်လို့ပြောတယ်လို့တာမဖြစ်ဘူးလို့ပြောတယ်လို့ဆိုတော့အဲသူတို့ပြောတဲ့ဟာငါမလိုက်တာတော့ဖျားပြောတာပဲလိုက်တာတော့ပဲဆိုပြီးတော့အဲ့ဒါလုံတာဗျာနော်အဲဖျားနောက်လည်းလုံးလို့ဖြစ်ပါမလားမတယောက်တည်းဖြစ်နေလိမ့်မယ်ဆိုရင်တယောက်တည်းဖြစ်လို့တတ်နိုင်ဘူးဟာလို့တာ
เอ้ยไม่อุบิเตเสียแม้ดิลุยวยน่ะงาจ้องมะลาแกเน่ลุซื่อแลไม่ตั้วแน่รอบ่อลุเมนตะเลซงบ่อเนี่ยแลเอเมนน่ะบ่ป้องไหนดอกอุบิอ่ะมิสาริจิผิดเน่บิยะตองบ่อแล้วเมนไม่อยู่ล่ะซื่อรอซื่อเอะลุซื่อรอเมนแลกระโดดผ่องหุดอลุซื่อแลเอ้ยตรุเน่แลบ่ป้องแน่รอบ่อตรุซื่อรอจุ๊ดเดียวแค่เนี่ยมาบ่อแล้วปูอ่ะบ่ตั้วหลอกไปบ่ล่ะเนี่ยเนาะอะต่อมาเอ้ยลุผิดแต่ด้วยအဲ့ဒီဆိုတော့လူအာကြီးပါလို့သူပြောပါပါတော့တင်ပါဗျာအဲ့ဒါကနေပြီးတော့ဘုရားနောက်လိုက်ရဲလိုက်ရဲလိုက်ရဲကနေပြီးတော့ပါအဲဒီနေ့တော့တည်သွားတာဟာငါတို့ကနောက်ဘဝမရွေးဒီအကုသို့ဆိုတာရှိပါမလားအကုသို့ဆိုတာဘာလို့ဆိုတော့နောက်ဘဝမှာမကောင်းကျိုးတွေဖြစ်ဖွယ်ရဖြစ်တဲ့အတွက်သူအကုသို့လို့ပြောတာကုသို့ဆိုတာလည်းရှိပါမလားဟာတို့တရားအကောင်းနေလို့လို့ပြေးပြီးသွားလို့ရှိရင်တို့အကောင်းနေဖြစ်ဖွယ်ရရှိလို့ဒီအကုသို့လို့ပြောတာနောက်ဘဝမရှိတော့ရအကောင်းကလည်းဖြစ်လို့မရဘူးအဆိုးကလည်းဖြစ်လို့မရဘူးဆိုရင်အကောင်းတွေအဆိုးတွေဖြစ်စေတဲ့အကုသို့လားအကုသို့လို့ဆိုတာဒီမှာဘယ်လို့ရှိပါတော့မို့ရှိဘူးပေါ့ဟုတ်ကုသို့တဲ့အကုသို့ပယ်ကျန်းလာပြီတမန်ပယ်ကျန်းလာတဲ့ခါကျတော့ဟာဘယ်လို့တော့ရှိဘူးဟာအကုသို့ကိုပယ်လိုက်လို့တော့ကြာငါဟိုလို့ထီလို့ဆိုရင်ဒါလည်းပဲလူဆိုးကြီးဆိုပြီးတော့လူတွေကနေမျက်နှာလွှဲသွားကြလိမ့်ပဲပေါ့ဟုတ်တော့တမန်အဲ့လိုအနေပါအပယ်လို့ဖြစ်ဘူးဆိုရယ်ဘာလို့ပယ်လို့ဖြစ်လဲသူတော့ငါလူဆိုးကြီးလို့ထင်မဆိုးမြင်မဆိုးလို့အဲအဲ့လိုဆိုရင်တော့သူတို့ကငါ့စီမှာအကုသို့လုပ်တယ်ဆိုတာခဏလေးလုပ်တာပဲဥစားယူသူတော့ငါ့မြင်လို့ရပါမလားဟုတ်အဲမြင်လို့ရတယ်လို့ရလို့သူတို့ကတော့မြင်တာပေါ့လို့မကောင်းတဲ့လူကိုမကောင်းသူလို့မြင်တာလို့ကောင်းတဲ့လူကိုကောင်းသူလို့မြင်တာလို့မြင်တာပြည့်စရာရှိလို့ပေါ့လို့ဟာမြင်စရာပါရှိလို့လဲဆိုတော့ကျုပ်တို့ကပြောလို့ဆိုရင်တော့ကံကိုလှုပ်လိုက်ရင်အကုသို့ကံကိုလှုပ်လိုက်ရင်လှုပ်ပြီးနောက်အဲ့အကုသို့ကံရဲ့အစိတ်ပိုင်းနေတာကျုပ်တို့ကိုယ်ထဲမှာကြံနေတာဟုတ်ပါဘူး။ဘုရားကျေမော်ဒဂါကြီးတစ်စင်းပိုင်တယ်ဆိုရင်အဲ့ဒီမော်ဒဂါကြီးတစ်စင်းနဲ့ပြတ်တာတွေပြတာတွေရှိရဆိုရင်အဲ့ဒါတွေဖြုတ်ထားတယ်မှာကောင်းတဲ့ဟာတွေဝယ်တတ်ဆိုရင်ဘုရားကအဲ့ဒီကားတွေကကြားလာပြီဆိုရင်အိမ်မှာအဲ့ကားပစ္စည်းတွေကအမျိုးမျိုးရှိပါမို့လားရှိပါဗျအဲ့ဒီလိုပဲအကုသိုလ်တွေလုပ်တယ်လို့ဆိုရင်လည်းကျွတ်တို့လုပ်တာလေတမကုသိုလ်တွေလုပ်တယ်ဆိုရင်လည်းကျွတ်တို့လုပ်တာဆိုတော့အဲ့ဒီလုပ်တဲ့အကုသိုလ်တွေအကုသိုလ်တွေကခါလုပ်ပြီးသွားပြီဆိုရင်မရှိတော့ဘူးဆိုတော့ကျွတ်တို့ကောင်းတယ်မှာအစိမ့်ပိုင်းနေဖြစ်ကြနေတာကျွတ်တို့ကိုယ်လည်းပါပါဗျာတမကောင်းတယ်ပါရတော့ဘူးဟောအဲ့လိုကြံခဲ့တော့ဒီအကုသိုလ်လုပ်တာအတိုင်းနောက်တစ်ခါအကုသို့လုံးဆရာအာယုတွေ့ပြီလို့ဆိုရင်အဲ့ဒီအစိမ့်ပိုင်းနေရာနေပြီတော့တခါလဲထပြီးတခါလားဟောဒီဆက်ရစိမ့်ပိုင်းနေပေါ်လဲဆက်ဖြစ်သွားတာမဟုတ်လားအစိမ့်ပိုင်းတွေတစ်ခုစီချထားလို့ရှိရယ်ဆက်မဟုတ်ဘူးသူကစိမ့်ပိုင်းပဲเนาะတမကျွတ်တော့စိမ့်ပိုင်းနေလုံးပြီးတော့ကြံခဲ့တဲ့ဟာလို့ဟုတ်တော့ရုပ်တွေမှာလည်းကြံခဲ့တယ်လို့အဲ့ဒီကြံခဲ့တဲ့ဟာတွေကနေပြန်ဆက်ပြီးတခါလားဒီအယုတ်တွေ့တဲ့အခါကျတော့ဟာလုံတုံးကအတိုင်းစိတ်ကြတဲ့လေထလာပြန်တာဟုတ်လို့ဟုတ်တော့အဲ့ဒါတိသွားတော့ဒါပါတိရလဲလို့ဝေးရကံကိုလည်းတိတယ်ကံကနေပြီးကြံခဲ့တဲ့ဝိဘက်တွေကိုလည်းတိတယ်လို့ပါရှိနေမှာမတိဘူးဝိဘက်ကိုဘသူမှမတိဘူးကျွတ်တို့ဖျားပဲတိတယ်ကျွတ်တို့ဖျားမရှိခင်တော့လည်းလူတွေတမိုင်းနဲ့ချီပြီးရှိကြတာမတိဘူးဟုတ်တော့ကျွတ်တို့ဖျားတိရဟာကိုကျွတ်တို့ပြောပြီဆိုကျွတ်တို့ကပြောတာလည်းမသိဘူးအကုတ်ထဲကပြောတဲ့စကားလုံးတော့သိတာပေါ့ဝိဘက်ဆိုတာဝိဘက်ဆိုတာစိတ်ပဲစိတ်ကစားစိတ်ပေါ့တော့အင်းမသိပေမဲ့လို့လည်းပဲဘယ်တော့နေမှမသိဘူးဘယ်လိုရှိမှမသိဘူးကျွတ်တို့ရဲ့စိတ်ပဲပေါ့ဗျာဟုတ်မဟုတ်တော့အဲ့ဒီကနေပြီးတော့မှတော့တွေ့ရဲ့အာယုံကိုကြိုက်နေတတ်ပါတယ်လို့မုန်တိပါတယ်လို့ဆိုတဲ့ဟာတွေကဖြစ်လာတော့ဆိုတော့တန်တော့မုန်တိခဲ့တဲ့အစနာတွေကံတော့ချစ်ချင်ခဲ့တဲ့အစနာတွေကျွတ်တို့ကဘုဘက်တရားရှိနေတာဟုတ်ဗျာအဲ့ဒါကိုကျွတ်တို့သိအောင်တခါလေအကြောင်းဖြစ်လာတယ်ဗျာဩဝိဘက်လည်းရှိတယ်ဟာဟုတ်အဲ့ဒီဝိဘက်ကနေပြီးတော့ပဲအာယုတွေကိုတွေ့ပြီဆိုရင်အာယုကတို့၆ထလန်တာလည်းမဟုတ်ဘူးပြူစားတာလည်းမဟုတ်ဘူးလို့တို့ရဲ့ဒီကနေပြီးတော့ဘုရားကနေပြီးဆက်ပြီးအဲ့အရာကိုပေါက်ဆက်ပြီးကြည့်လိုက်တဲ့အခါကျသူတို့ကနေပြီးစကားလားကစိတ်တည်းထလာပြန်ဩစိတ်တည်းထလာရင်တော့အမနေနိုင်တော့ဘူးကွာဒါတော့လုံးကိုလုံးပါပဲမဟုတ်ရဆိုမဟုတ်ကုန်မဟုတ်ပါပဲချစ်ရဆိုလည်းချစ်ကိုချစ်ပါပဲနားလဲဩ
လူကျူးတဲ့လူကျူးတာတွေကိုပြန်ရောက်ပြန်လာလို့အဲကာယဝိဘယ်ရဲ့ကိလေသာရဲ့သုံးခုလဲတာပေါ့သူတို့ဘုရားစသိတာမဟုတ်လားမှန်ပါဗျာသူကဆုံးလိုက်ပြီညပါဘုရားဖြစ်ပြီးတော့ကဆုံးလိုက်ပြီးတော့တရားနေကြတော့သူ့ဘာသာသူ့ကိုကြပြာရွတ်တော်တာနော်မှန်ဥထံလို့ခေါ်တာပေါ့ဗျာเนาะသူ့ဥစ္စာထဲပေါ်လာတာအနေကဇာတိတတရတန္တဝေတံအနိဗိဒာကာကာရံဒွေတံတောဒုက္ခဇာတိပုဏဘုံနာနဲ့ဘုန်းကြီးတွေအနေကဇာတင်ညာတဲ့အခါပါဗျာအနေကဇာတင်ညာတဲ့အခါရွတ်တဲ့ခါတာနော်မှန်ဒါသူအစဆုံးဖျားအနေနဲ့ပထမဆုံးပဇာကထွက်တဲ့အတာများအဲ့ဒါမှန်အဲ့ဒါကိုခုဘုန်းကြီးတွေအနေကဇာတင်ညာရင်တော့ရှိခိုးကြပါရဲ့เนาะမှန်ဘာပြောတာလို့မသိဘူးရာเนาะဒီပေါ်အဲဘာပြောတာလို့သိရမှာတော့မင်းတို့ကံလုတ်လိုက်ရင်ကံလုတ်ပြီးတော့ကံစားဝင်သွားတာဗျာလို့ကံစားဝင်တယ်ဆိုတာမသိပါဘူးเนาะသိပါဗျဥပမာဖေဘာကလေးတယောက်ကယောက်ျားလေးတယောက်ကိုရပြီဆိုရင်အဲယောက်ျားလေးကကိုယ့်နဲ့ဘာသာမတူဘူးသူကမွတ်စလင်ဘာသာယူတယ်ဆိုတော့ကိုယ်ကဗုဒ္ဓဘာသာလုပ်တယ်ဆိုရင်ကဲဒီညစင်တော့တို့နှစ်ယောက်အတူတူအေးရတော့ပဲအေးရပြန်လိုက်တော့ပဲဆိုပြီးရင်သူ့ယောက်ျားအနောက်ကောင်မျိုးဤမှာသူ့အရှိကောင်မျိုးဤမှာဟုတ်တော့လားနော်ဒါဆိုတော့ငါအဲ့လွယ်ငါအိဘဲခေါင်းကိုရှေ့ထားပါလားသူ့အိဘဲခေါင်းကိုအနောက်ထားပါလားသူ့ချီရဲ့ငါခေါင်းထားပါလားငါချီရင်သူ့ကခေါင်းထားပါလားဆိုတော့ဟဲ့ဒီလိုကြီးကထားလို့ပဲဖြစ်ပါတော့ဟာတို့လင်များအတူတူအေးတာပဲဟောနော်ကဲဒါလို့ဆိုရင်ဟောကြောင်ရှိတော်မူအိပ်ပါဆိုပြီးတော့ပဲအရှိပဲယောက်ျားရဲ့ခေါင်းကိုလည်းထားပါလားဘယ်အိပ်ပါလို့ခေါ်ဖျားတခင်ကအနောက်ပါမလို့သူကအနောက်ခေါင်းပြီးအိပ်တာလေမှန်ကဲကိုကရှိတော်မူအိပ်တာဘာလို့အိပ်တာတော့ဒါတော့ဘာလို့ဟိုအိပ်စားရှိလို့အိပ်တာလဲကဲသလိုစေငါခေါင်းလည်းပဲဒါငါယောက်ျားအိပ်တဲ့အနောက်ပဲခေါင်းပြီးပြီးတော့ငါလည်းခေါင်းအနောက်ပဲအိပ်လိုက်ပါတော့ဆိုတော့ตัวเตยแล้วတော့ဖြစ်ရတာတော့ဘာသုဒ္ဓဆက်တာတော့ဖြစ်ပါဘောเนาะအမှန်ပြည့်ပြများလာပြီဆိုရင်တော့လည်းအမဲအင်းကောင်းပါလို့ဆိုဖြစ်မသွားပြီဘုရားဖြစ်သွားပါဘာဘာဖြစ်တာလဲဆိုဇက်ဝင်သွားတာဗျာဇက်ဝင်ဟုတ်ဘူးเนาะဇက်ဝင်သွားလို့တူသားဘာဖြစ်တယ်လဲဟာဖြစ်ပါဟုတ်တော့သူ့အတွေ့ရောက်ဘာဖြစ်တယ်ဟာဖြစ်ဘာပြောင်းတယ်เนาะပြောင်းပါဘာပြောင်းပါဘုရားဒီကိုရဘာမှမပြောဘူးနော်ကိုဇက်ဝင်သွားတာရတော့ဖြစ်သွားတာပဲဗျာတဲ့ဇက်ဝင်သွားတာဝိဘက်ပဲဗျာဇာတိပဲနော်ဟာအဲ့လိုဖြစ်သွားတာကြီးကိုတခါတည်းကိုထင်းထင်းရှားရှားသူတို့ကလည်းတွေးခေါ်ပြီးကြည့်လိုက်တဲ့ခါကျအဲ့လိုတွေတိလာရတာပေါ့ဗျာဟာဝိဘက်ဆိုတာဘယ်တိရပါတော့ဟာအသားလည်းပါမဟုတ်အတွေးလည်းပါမဟုတ်အကျော်လည်းပါမဟုတ်အယိုးလည်းပါမဟုတ်တာဆိုတော့နော်မှန်ပါဗျာအဲ့တော့ဝိဘက်ဟာတကယ်တော့အသားတွေအတွေးတွေအကျော်တွေအယိုးတွေမဟုတ်တာဖြစ်တဲ့အတွက်ကတော့လူမဟုတ်ဘူးဟာပေါ့နော်လူရဲ့စက်ပဲလို့ဟုတ်တော့မှန်ပါဗျာအဲဒီလိုဇာဝယ်ထားရင်တော့ဇာဝယ်ထားတဲ့သူကနောက်ထပ်ပြင်ပြီးအဲ့ဒီဇာကနေဖောက်ဖျက်လို့အောင်ဆိုမလို့ချင်ဘူးဟုတ်လားဆိုတော့လို့အားခဲကြည့်ဒီကလေးနဲ့ရုပ်ဒီကလေးနဲ့အမဲသားကလေးနဲ့ချက်စားပါစားရဲကောင်းလိုက်တာလို့ဆိုရင်အဲဒါဇာဝယ်သွားတာပဲမဟုတ်လားတော်သောသွားတာဆိုတော့အဲ့လိုဟင်းမျိုးလေးနဲ့ပဲဘယ်လိုစားကျင်နေလဲဆိုတာဖြစ်လာဒီစားကနေပြီးတော့အဲ့ဒီအာယုံတွေ့ပြီဆိုရင်ပြန်ဆွဲသွားတာမဟုတ်လားမှန်ပါဗျာဒါကိလေသာဖြစ်သွားတာဗျာနော်အဲ့လိုကိလေသာဖြစ်သွားတော့ဒီလိုမျိုးလိုစိတ်ထပြီဆိုတော့ဒါပဲစားအောင်တို့အဲ့ဒါလေးသွားဝယ်ဟာအဲ့ဒါလေးနဲ့တို့စားရတာဖြစ်လိုက်ဆိုတော့ဟောတခါကံပြန်လောက်တာမဟုတ်လားမှန်ပါဩဒီကံရဲ့ဒီဝိဘက်ရဲ့ဒီကိလေသာရဲ့ကလူလည်းမဟုတ်ဘူးเนาะဟုတ်တော့ဒီကရဲ့ဒီဝိဘက်ရဲ့ဒီကိလေသာရဲ့ဟာလူလည်းမဟုတ်ဘူးလူမဟုတ်ပေမဲ့လို့လည်းသူကရပ်နေလားသူရပ်လည်းနေဘူးလားလဲပတ်နေတော့တာပေါ့เนาะဟောအဲ့လိုနေတာကိုသိရတဲ့အခါကျတော့အဲဒါဟိုမြတ်စွာဘုရားပြောပြီးဒီစံစက်တွေလဲနေရင်ဒီကိလေသာနဲ့ကံနေတာပေါ့နေရင်ဝိဘက်ကလည်းဖြစ်ပါဘုရားဖြစ်ရဝိဘဖြစ်တဲ့အဲ့နေလိုပဲဘာမှရှိမှမသိရဘူးဘာမှမသိရဘူးလို့ဆိုတဲ့ခါကျတော့ဒါလည်းရှိကိုရှိမှမသိရတာဆိုတော့ဖြောက်လည်းမဖြောက်ဘူးဗျာမှန်ပါဘုရားဘုလို့ဆိုရင်လည်းဆက်လဲနေပါလဲနေပြီဆိုရင်တော့လေကိုယ်ကကိုဖြစ်နေရောဗျာဟောသူများတဲ့တွေကလည်းသူများဖြစ်နေရောသူများဇာတ်နဲ့သူများမဟုတ်လားမှန်ကိုယ်ကလည်းကိုယ်ဇာတ်နဲ့ကိုယ်သူများတဲ့တွေကလည်းသူများဇာတ်နဲ့သူများလို့ဆိုတဲ့ခါကျတော့ဇာတ်ချင်းမတူလို့ရှိရင်တယောက်တစ်ယောက်တွေ့ကြလို့ရှိရဲ့မတူရတိုက်ကြမှာမဟုတ်လား
တိုက်ပြီးဆိုလို့ရှိရင်တော့ကိုယ်နဲ့တိုက်ရတဲ့လူပေါ်မှာမလွန်ကျူးလားလွန်ကျူးတယ်ဗျာအဲသူကဆဲစရာလောက်ပြီးဆိုကိုယ်ဆဲကြလဲဆဲလိုက်ပါပဲကိုယ်နေရထိုးစရာကြိတ်စရာလောက်ပြီးလဲထိုးကြည့်ကြည့်ချင်လဲထိုးကြည့်လိုက်ပါပဲဟုတ်တော့ကဲဒါလို့ဆိုလူလည်းမဟုတ်ပဲနဲ့စက်ဝင်တာလူဟုတ်ကလားစက်ကလူဟုတ်ကလားဟုတ်ပါဘူးဗျာကံကရောလူဟုတ်ရဲ့လားဟုတ်ပါဘူးဗျာကိလေသာကရောလူဟုတ်လို့လားဟုတ်ပါဘူးဗျာစိတ်ထကြွတာလေကိလေသာပြောတာပဲဟုတ်လို့ပါတော့ပါပါဗျာအဲ့လိုပဲစိတ်ထကြွဖို့ရအစိမ့်ပိုက်ဇတ်တည်းကံလုံးလူကြံခဲ့တဲ့ဟာကသူ့လိုဝိဘတ်တွေပဲမဟုတ်လားတမပါဗျာဒီဝိဘတ်ကရောလူဟုတ်လို့လားဟုတ်ပါဘူးဗျာလူဆိုရင်ဒီလူကြီးတည်သွားလို့ဘာမှမရှိတော့ဘူးဆိုရင်ဒီကံတွေဝိဘတ်တွေညှိတော့ပါဘူးလားခွင့်ရပါဘူးညှိကြလည်းမရှိဘူးလို့ပြောလို့မလားဟာဖះပြီဟာလူရဲ့လူအစိမ့်ပိုင်းဖြစ်တဲ့ဒီအတွေ့အကြုံတွေအကျော်တွေရိုးတွေရဲ့ဒါနဲ့ဘာဆိုင်ဘူးသူတရားနဲ့လို့သူပြောနေတာနော်တမန်ပါဘူးသူပြီးတရားကံတိတယ်တမန်ပါဘူးဝိဘတ်ကြီးရဲ့ကိလေသာကြီးရဲ့ဒီကောင်သုံးဘက်လည်းလဲနေတာသူကမဖြောက်နိုင်ဘူးဟုတ်လားဒီကောင်သုံးဘက်လဲနေတာဒီကောင်သုံးဘက်လဲနေပြီဆိုရင်လဲနေတဲ့အတွက်ထီထူဖြစ်တာပေါ့တော့ဟုတ်ပါဗျာဥပမာသူမြတ်ကိုလိန်တတ်တယ်ဆိုရင်ဒီကိစ္စဝင်မနေဘူးလားဝင်ပါဗျာသူမြတ်ကိုဆဲတတ်တယ်ဆိုတတ်တယ်ဆိုရင်ဆဲတတ်ဆိုတတ်တယ်ဆိုဝင်မနေဘူးလားဝင်ပါဗျာဟောအဲ့လိုဆက်ဝင်နေပြီလို့ဆိုရင်တော့ကဲဆဲရဆူရတဲ့ဇာမရှိတဲ့လူတန်တွေ့ပြီဆိုတော့ငါဆဲလဲသူဘာဖြစ်ပါဘူးဆိုဆဲတာပဲမဟုတ်လားငါရိုက်ပါအောင်ပြုဆိုရိုက်တာပဲဆိုတယောက်ကိုတယောက်ကအဲ့ဒီတယောက်လူတယောက်နဲ့တယောက်ကလွတ်လပ်နေတာတွေညာနော်လွတ်လပ်နေတာတွေကိုသူ့သွားပြီးဆဲလိုက်တယ်အဲ့သူ့သွားပြီးလိန်လိုက်တယ်ဆိုရင်သူ့သွားပြီးတကလားလုံကျူတာမဖြစ်ဘူးလားဖြစ်ပါဗျာလုံကျူရင်လုံကျူရဲ့လူကခံနိုင်ပါမလားခံနိုင်ပါဘူးဗျာခံနိုင်ရင်သူကလည်းကိုယ်ပြန်လုံကျူပြီသူလူကျူတာကြတော့ပေါ်ပြီးခံနိုင်မအောင်လားဗျာမခံနိုင်ပါဘူးဗျာမခံနိုင်ကိုယ်လည်းသူ့ပြန်လို့ကျူသူနဲ့ကိုယ်နဲ့ရတော့ဒါပြဲရေးချနေပါလားပฏิပက္ခဖြစ်နေပါလားပฏิပက္ခဖြစ်နေပါဗျာအဲ့လိုဆိုတော့ဒီသူကတော့ဖြစ်ဘယ်လိုလုပ်ပြီးလွတ်လပ်တဲ့သူဖြစ်ပါ့မလဲသူ့ပဿနာသူလွတ်လပ်နေရတာနဲ့အဲ့လိုလူကျူလိုက်တာကမှီပြီးကြလားဟောမလွတ်လပ်တော့ဖြစ်တော့လားဗျာအဲ့လိုမလွတ်လပ်တော့ဖြစ်တာဆိုတော့သူ့တို့ရဲ့အခုတရားနာနေကြတဲ့လူ30လောက်ပြေးသွားတယ်ဗျာပတူမဆိုးလို့လို့အဲ့လိုမျိုးလို့မလွတ်လပ်တဲ့လူတွေကြီးဖြစ်နေတာမတွေ့ရဘူးလားဗျာတွေ့ရပါဗျာအဲ့ခုနကကျွတ်တို့လူလေးတွေတည်းမဟုတ်ဘဲနဲ့ကျွတ်တို့ရဲ့နယ်ကြီးမှာတော့အခုစစ်ဖြစ်နေတယ်လို့ဆိုတော့လေကဲဒါရက်လည်းမလွတ်လပ်တာမထင်ရှားဘူးလားဗျာထင်ရှားပါဗျာကျွတ်တို့နယ်လေးရဲ့ကပဲနယ်ဟိုးနယ်တွေမှာလည်းဖြစ်ကျွတ်တို့ကဘာမှာလည်းဖြစ်လို့ဆိုတော့တကွာလုံးလူတွေဒါမလွတ်လပ်တာမထင်ရှားဘူးလားဗျာထင်ရှားပါဗျာဒီမလွတ်လပ်တာဘာဖြစ်လို့လဲဟောဘေးပဲဗောနော်ထင်ပါဗျာခုနကပြောခဲ့တယ်တန်တရားလေလို့ပေါ့ဇက်လေလို့ပေါ့နော်ဆိုဇက်ဝင်သွားကြလို့ပေါ့နော်ဇက်မဝင်ရင်ဘာဖြစ်မှာတော့ဖြစ်ပါမှာဖြစ်ဘူးလူတိုင်းလူတိုင်းဒီမှာဇက်မရှိဘူးလားရှိပါတယ်ဗျာအဲ့လူတိုင်းလူတိုင်းအဆလားမဟုတ်ပါဘူးလူတိုင်းလူတိုင်းလည်းဇက်မဟုတ်ဘူးဟုတ်တော့ဇက်ဝင်နေဆိုတာတော့ပြောမှဆိုတော့အဝတ်ဆေးဆူတာလိုပဲဆေးရဝတ်ဟုတ်ကလားမဟုတ်ပါဘူးဗျာဟုတ်ပါဘူးတော့ဒီလူကိုဇက်ကနေပြီးတော့တခါအရောက်တင်လိုက်ပြီးဆွဲသွားပြီလို့ဆိုရင်တော့အဲ့ဆွဲသွားတာလူဟုတ်ကလားမဟုတ်ပါဘူးဗျာအဲဟောဒီသတ်သုံးခုလေကနော်ကာယဝိဘယကိလေသာရလုံးကြောက်လားလူတွေလုံးနေကြတာဟုတ်ပါဘူးဗျာလုံးတယ်ဘယ်လိုကိုယ်ပြောဘာရှိရလို့ဒီလဲဒီဘုနာသဆွဲတော့မနေဘူးလားဆွဲနေပါဗျာဆွဲနေဆိုရင်သူဆွဲတာနဲ့ကိုယ်ဆွဲတာနဲ့ခြားနာနေတယ်သူကစားကြတော့ချင်တယ်ကိုယ်ကမကြွေးချင်မပေးချင်နေဘူးဆိုရင်စားပြီးတော့ပြီဆိုရင်မတိပက္ခမဖြစ်ဘူးလားဖြစ်ပါဗျာဟောပြည်ဝကပြည်ပြီဆိုတော့သူတို့ခိုင်ရပြကြပါဘောเนาะဒီလူငြိမ်းချပါဘလားငြိမ်းချပါဘူးခင်ဗျာလူငြိမ်းချတာသူ့ဝတ္တသူငြိမ်းချတာလားဟောဇဝေလို့ငြိမ်းချတာလားငြိမ်းချတာပါခင်ဗျာအဲလူတို့ခင်ဗျာလူပြောဘူးညာเนาะလူအစိမ့်ပဲဖြစ်တယ်သွေးတွေသားတွေအကျော်တွေရိုးတွေဘယ်နဲ့နေနေဦးတွေအသေးတွေဘယ်လိုနေနေပြောဘူးညာเนาะဟုတ်ပါဘူးဇဝေနာအသေးလည်းမဟုတ်ဘူးဦးလည်းမဟုတ်ဘူးအကျော်လည်းမဟုတ်ဘူးရိုးလည်းမဟုတ်ဘူးညာเนาะဟုတ်ပါဘူးသူဒီမှာတကယ်ကိုမရှိဘူးဟုတ်တော့လွန်ကျူးတာသူ့ဘောလွန်ကျူးလိုက်ရင်လွန်ကျူးသကဝယ်သွားရင်မဟုတ်လားဟုတ်ပါဘူးအဲလွန်ကျူးသဝယ်ပြီဆိုတာဝန်ကျူးလွန်ကျူးသကအသေးလားဆိုမဟုတ်ဘူးနှလုံးလားလည်းမဟုတ်ဘူးအယိုးလားလည်းဥရီလားလည်းမဟုတ်ဘူးရတော့လူစိတ်ပိုင်းကိုမဟုတ်ဘူးလူရောဟုတ်လို့လားဟုတ်ပါဘူးခုတ်ဘူးရတော့အဲတော့ကျွတ်တော့တိတာလူတိတာဗျာတော့တမပါဗျာလူစိတ်ပိုင်းလည်းနည်းနည်းတိတာပေါ့ဗျာတော့ဒီကမှာတွေးရရှိတာ
ဒီကမှအယိုးတွေရှိတာဟာနဲ့တိတာပေါ့ဗျာနော်ဒီကမှပူတဲ့ဓာတ်တွေရှိတာဟာအေးတဲ့ဓာတ်တွေရှိတာဟာနဲ့လဲဓာတ်တွေလည်းတိတာပေါ့နော်ပရမတ်တွေပေါ့ဗျာနော်အဲ့ဓာတ်တွေပရမတ်တွေနဲ့ဒီဓာတ်တွေပရမတ်တွေကိုစုပေါင်းလိုက်တော့အကောင်ဖြစ်လာလူကောင်ဖြစ်လာဒီလူကောင်ကြီးကလည်းပဲတကယ်ကြတော့သဗုဒ္ဓိသစ္စာပဲဗျာနော်ခုနကအစွဲဟုတ်ကလားဟုတ်ပါဘူးစွဲပါဦးဗျာထားလိုက်ပါနော်အဲ့လိုဆိုတော့ကျွတ်တို့ဒီအစွဲနဲ့ဒီလူရောမှလဲနေတဲ့အရာလူမဟုတ်တဲ့အခါကျကျွတ်တို့အတိတာလူအတိတာဟုတ်နော်ကျွတ်တို့ဒီအပြောတွေလုံးတွေလုံယူတာတွေတော့လုံတာပေါ့လုံပြီမလို့ရှိလည်းမမရှိတာဆိုတဲ့အခါကျကျွတ်တို့သိပါဘူးလားသိပါဘူးဗျာတဲ့လူတိတာကလူကိုတိတယ်လူသေးတာကိုတိတယ်ဟုတ်နော်လူမရှိတာကိုသိတယ်ပေါ့နော်ဟုတ်ပါဗျာဒီလူကြီးရှိရတာနဲ့ဒီလူတော်ကကံနေဝိဘတ်တွေကိလေသာတွေလဲနေဆိုတာသိရလားဗျာသိပါဗျာမသိဘူးလို့ဆိုလို့ရှိရဲကဲဘုရားဟောတဲ့တရားသိပါဘူးလားဗျာသိပါဗျာဘုရားဟောတဲ့တရားကံနေဝိဘတ်တွေကိလေသာတွေလဲတာဒီကံနေဝိဘတ်တွေကိလေသာတွေလဲတာကိုဘာဖြစ်လို့ဘုရားဟောတာဆိုတော့ဒုက္ခရောက်လို့ဟာကံနေဝိဘတ်တွေကိလေသာတွေလဲနေရင်ကဲဒူလေရနဲ့ကိုလေရမတူဘူးဒူလေရနဲ့ကိုလေရနဲ့စัจကျင်နေဆိုရင်စัจကျင်တာကခုတွေ့တယောက်ကိုတယောက်ခါလဲဆိုကြဆဲကြဟောက်ကြငေါက်ကြရိုက်ကြပုတ်ကြမလုပ်ဘူးလားဗျာတော့ဟိုသူ့လွတ်လပ်ပါဘူးလားလွတ်လပ်ပါဘူးဗျာလွတ်လပ်ရဲ့အဲ့ဒီလူကတော့မခံနိုင်ဘူးကိုလည်းပဲပြန်ပြီးတော့မလုပ်ပေဘူးလားလုပ်ပါဗျာကိုလွတ်လပ်ပါဘူးလားလွတ်လပ်ပါဗျာဟောတယုတ်ပြည်နဲ့ဗေဒိယတိုင်းပြည်ဆိုရင်လည်းအဝေးကြီးပဲတို့နေကြအဲ့ဒါလို့ဆိုတော့ဟာတရုတ်လုပ်တဲ့ဟာကိုအမေရိကန်လက်မခံနိုင်ဘူးအမေရိကန်လုပ်တဲ့ဟာကိုတရုတ်ကလက်မခံနိုင်ဘူးတဲ့ဖြစ်လာပြီဆိုတဲ့အခါကျတော့သူတို့ကအမှုတွေကနေပြောဟုတ်တယ်လားအေးလက်မခံနိုင်တာလုပ်ရင်ငါတို့ကတော့ဘယ်လိုရေးယူတော့မှာပဲအဲမင်းရေးယူရဆိုတော့ငါတို့ကလည်းဘယ်လိုပြန်ရေးယူမှာပဲဆိုတော့တောက်ထုတ်ပြီးတော့စိတ်ကိုဖြစ်ကြတော့မဟုတ်လားလူလောကကြီးမငြိမ်းချမ်းတာဟာဘာမငြိမ်းချမ်းတာတော့မေးလို့ရှိရဲ့ပြတာဟုတ်လားဘာမကြီးချမ်းသာလို့ဆိုတော့လွန်ကျူးတဲ့အမှုကလွန်ကျူးတဲ့အမှုကိုပါဠိလိုခေါ်လိုက်ကံပေါ့ဟောကံမကြီးချမ်းစီတာအဲ့တော့ဘုသူတိတယ်ကနော်ဘုလေကံမကြီးချမ်းစီဆိုတော့နောက်ဘဝကနေကြောင့်တို့မကြီးချမ်းသာလဲဒီလိုများဒီလိုမျိုးလို့တိလိုက်တော့မှန်းရလာရဟုတ်ဘူးဗျာနော်ဒီဘဝလောကဒီဘဝသူ့အပေါ်မှာလွန်ကျူးတာကံပြနော်အဲ့ဒါလည်းလွန်ကျူးပြီးမရှိတော့ဘူးလို့ဆိုတဲ့အခါကျတော့အနတ္တပြနော်အနစ်မရှိဘူးပေါ့ဗျာနော်ဒီလွန်ကျူးမှုအနစ်မရှိဘူးကျွတ်လို့ဆိုရင်တည်နေရမရှိဘူးနော်အဲ့ဒီကနေဖြူဖျဲနဲ့ပြတ်ပြီးကြလားအစိတ်ပိုင်းနေဖြစ်တယ်စိတ်ကစားနဲ့ရုပ်တွေနဲ့စိတ်ကစားတဲ့စိတ်တွေပေါ့ဗျာအဲ့ဒီဖြစ်နေလို့ဒါဝိဘက်တွေဖြစ်နေတာဗျာနော်အဲ့ဒီဝိဘက်တွေဖြစ်နေတော့ဒါတွေကပြောမဆွေတော့ကိုယ့်ကိုယ်မှာဖြစ်နေလို့ကိုယ်လည်းမဟုတ်ဘူးဗျာနော်ပြောပါဗျာဖြစ်နေတာလည်းကိုယ်လည်းမသိတာဟုတ်ဗျာနော်ပတိအဲ့ဒီကနေပြီးတော့တခါအာယုန်နဲ့တွေ့တဲ့အခါကျတော့သူကနေပြီးတော့အဲ့ဒါတွေအကုန်လုံးစုလိုက်တော့ဘလော့ဆက်စိတ်ပိုင်းတွေစုထားတာဒီစိတ်ပိုင်းတွေစလိုက်လို့ရှိရင်စတတ်တဲ့သူကတော့ဆက်ပြန်ဖြစ်ပြန်တာပဲဟုတ်လားပြန်ပါဗျာဟောဒါဆိုတော့တခါကိလေသာဖြစ်ပြန်ဟုတ်ဗျာနော်ကိလေသာဖြစ်တော့ဟောကံနဲ့ဆက်လို့ကိုယ်ဒီမှာလဲနေတာဆိုတော့သူရက်နေတာမဟုတ်တာဆိုတော့သူမသိဘူးဗျာတော့အဲမသိတဲ့အခါကျတော့လူအဖြစ်တကယ်ကိုလွန်ကျူးတာကိုအပြစ်ဖြစ်တယ်လို့ဆိုတာတိကုန်တည်ဗျာဟုတ်တော့ပါဗျာခွေးရိုက်လို့ကိစ္စမရှိဘူးဟုတ်တော့လားနွားရိုက်လို့ကိစ္စမရှိဘူးဟုတ်တော့လားနော်ဘာလို့ဆိုခွေးတို့နွားတို့ကလူနဲ့တကယ်ဆက်ဆံနေတာမဟုတ်ဘူးပါဗျာသူတို့ကလူရသုံးဆောင်ပစ္စည်းကလေးတွေပဲဖြစ်တယ်နော်ခွေးဆိုလည်းအိမ်မှာမွေးမွေးထားတာပဲခေါ်လားအဲသူမတရားလေးကြွေးကုန်တော့ကြွေးထားတာပေါ့နော်အဲနွားဆိုလဲအဲ့တိုင်းပဲသူ့ကိုတခါလဲခိုင်းုံတိုင်းသူ့ခဲလို့ရအောင်အတွက်ရေတိုက်အစာကြွေးတော့လှုပ်တာပေါ့နော်အဲ့ဒီလိုလှုပ်တာတကယ်ကြတော့သူတို့ကလည်းလွတ်လပ်သူမဟုတ်ဘူးဟုတ်နော်ခွေးလည်းလွတ်လပ်သူမဟုတ်ဘူးနွားလည်းလွတ်လပ်သူမဟုတ်ဘူးလူကနေအိမ်ခေါ်ထားလို့လားအိမ်နေနေရတာနော်မှန်ပါလူကတော့လွတ်လပ်သူတွေမဟုတ်လားကိုယ့်အနေကိုလွတ်လပ်နေကြတာအဲ့ဒီလွတ်လပ်တဲ့သူတွေအဲ့လိုတယောက်ကိုတယောက်ဆော်ကားလို့ရပါဘူးလားမရပါဘူးဗျာတယောက်ပေါ်မှာတယောက်တို့ညူတာခံနိုင်ပါ့မလားခံနိုင်ပါဘူးဗျာအဲ့ဒါကိုညူတို့ကြည့်ကြပါဗျာတော့တင်ပါဗျာအဲ့ဒါကိုကြည့်ပြီးကြလားဟာတို့တယောက်တယောက်မလွန်ကျူးတဲ့လူရဲ့လို့ရှင်မရှိပါဘူးဟာပေါ့တော့တင်ပါဗျာကိုကလေးတော့လည်းကို့အမေပေါ်လည်းလွန်ကျူးတာကို့အမေကလည်းသူ့ကလေးပေါ်မှာလွန်ကျူးတာပဲနော်တင်ပါဗျာဘာဖြစ်လို့လို့ဆိုတော့ကိုယ်မေးစပြန်ဆွဲချင်ဆွဲလိုက်တယ်ဗျာနော်ကိုယ်မေးတို့ဆိုနေနဲ့ဒုတိကိုက်ချင်လဲကဲရတာပဲမဟုတ်လားဗျာနော်
他是老久了，现在了，喏。对嘛？都叫起来了，没面谈，赶紧来上来打来了，喏。对嘛？没办法，起来了，把车来车来打来了，喏。老久了，多少呀？对嘛？好着，这边都没看到那哈的，我都老没买，都没来看，比如说老年了吧，喏，都没来没看到，不是喏，下不来打的都，熬不来打的都，好不来打的都，老了呀，老了呀，哎，这里里也好看的，也看的，不看的哈了呗，都是嘛了，看微博微片那家喏，是嘛不呀？这绿的绿的嘛，这里里的啊，干来洗的，微博来洗的，给你干来洗的。既然来看家了，来嘛，表户的五百个喏，表户的哪里看还有那最贵的钱喏？你都我这边来说，六来六来的嘛，你也不就有些养修了，修了呀？哦，就都便宜了，几多了，别喏？是吗？啊，六级的哈，啊，六级五哈不？啊，六岁外边的大伯的嘛，来啊，六级五哈不？六级嘛，来你的，没要拿完的来你的。但也无谓也地里大爷哦，几辈子干了，这个发辈子嘞，这个干的无谓的我老辈了出了些，哦，地里大不，地里大那干的我老辈了出了，无谓的偏的，无谓的偏大孤偏的，什么？哎，那哪位了出来看见了？好不呢？我那个，不是你对方的当了，看来下他的出些，哎，他下他的不是对的当哈，哪位哈？哪下位下路听不来呀？听不来呀！这天咯，我下位下路，对面这样的压他嘞，我这要他路压他嘞，我这位他路压他嘞，所以呢，他不啥不啥不跑呢。再么嘞，那我哪位下的说地内位了，所以呢，天天要见西内，都偏不内位了呀，喏。哦，嘛那嘛那是啦，我路他路偏错你的哎呀，我歪路听他呀，喏。就说你叫你有啥回答的时候，你叫你就说慢慢的，他那都叫你喊的，不要有了呀。有嘛？这个就说我都叫你说，我都不那个了，今年我都叫你了。我都得比那了，你叫你我都叫了，我好着了喏。这些都叫我们就叫嘛呗，喏。你这边再看就再看了，谁啊？你这边就这边呀？好着了喏。他那嘛没毛了，过路大过马路大，我讲喏。过下楼台了，过下片大了，喏，过下片大了，过下楼楼来大下喏，哦，这楼多了哈，慢了些哈，距离大了些哈，我楼里来些，面里来些，我讲喏，还是楼片大，比一楼出来看见了，如果低的啊，楼片个个会低的，啊，够了吗？个个没会的，片在哈里来吧，个个来我拆了，我讲喏，个个会低的。这个古地啊，家啊，西啊，哎，路边嘞，他们家哦，那都内边出来要的，对比到八个木老板们批到外面，内内嘛呗，一娃嘞属于哦，内边叫老板们西啊，楼来了呀，喏，马来家路边了喏，哎，就路边个，哎，一般我路边比较好大哩，喏，好大土地的嘞，土地嘛，土地有呀，喏，八十六哎，六十大头我没耶。都是嘛，是啊，我们地都是嘛，是啊，我们地咯。都那个，你们都是啥代米啊？我说地啊，我喏。我把这个瓜，我那个毛拿来，我把个来，我那个毛拿来，我个路啊，我那个毛拿去瞧皮子个了。我那个我看不多的穿了，带多的穿了。他说呢，黑怕来的穿，都看来，别比着龙珠了，没老贵不啦？这老贵的，你要个人带回家了啦，不啦？他这个抽上喏。路人啊，住你那代米了嘞，不代米有啥路西来呀？西来呀，西屋边喏，哎，二路表路，就路跟人家表嘞，都里边嘞，公路下面全部在路路西往下那出来个，到今天表嘞呀，表家我都你老婆都个，表家了我包门的你来嘞个，好呢，我哩有在也找的了我。我帮多阿比瓜子，一边帮多阿六找地了，我那的，好呢。不真叫啥高呢？喏，我哩就搞牙膏的不哈，都不像我们那牙床路样啦，那路太偏了喏。哎，路偏，这牙掉了不修，这烤掉倒了不修，不然喏，是啥嘞？哎，路没喏。如果那个帮我点边，我来都帮我点着了，不然喏。他里面说了哈。没嘛，我过油茶了。
ပုဂ္ဂိုလ်လည်းမိဘပေးထားလို့လို့မိဘလည်းကြောက်ကြောက်ယူထားတာကြောက်ကြောက်သူ့ကိုသူပိုင်ပြီးရလားမပိုင်ပါဘူးဗျာဒီမိဘရောသူ့ကိုသူပိုင်ပြီးရလားမပိုင်ပါဘူးဗျာဒီမိဘယောက်ျားကိုပေးထားလို့လို့ယောက်ျားယူထားပြီဒီယောက်ျားလည်းပဲသူ့ကိုဒါမိဘရမှာတော့ငါမိဘကိုငါ့ကိုပေးလိုက်တော့မယ်ဆိုပြီးပေးထားတဲ့အတွက်သူ့ကိုသူပိုင်ပြီးရလားဗျာယောက်ျားလည်းသူ့ကိုသူပိုင်တော့မိဘလည်းသူ့ကိုသူပိုင်တော့သူတို့မတိုက်ကြဘူးလားတိုက်ကြပါဗျာပဋိဒေနရတယ်ပဲတခါလဲဟိုးကျွတ်တို့မင်းမြောက်ဥကြောင်းကြီးဆိုတဲ့သူတွေသူမိဘမခင်ဆိုတဲ့သူများတခါတစ်ဆေးုံမှာအဲဗာပြကြတယ်ဆိုပြီးတော့စကားပြောကြရင်တိုက်ကြခွဲမယ်ခွဲမယ်တော့တော့တခါလဲအဲမင်းကတခါလဲနားတယ်ဘာလည်းမဟုတ်ဘူးတော့ခေါ်လည်းဘာမဟုတ်ဘူးတဲ့ဆိုတော့တခါလဲကိုကိုယ်တော်မဲ့အနေထားထိရောက်နေတယ်လို့ဟုတ်တော့တိုက်ကြတာဒါဘာဖြစ်တာလဲမင်းတယောက်ကိုတယောက်လွတ်လပ်တာကိုပြအောင်အတွက်လွန်တာမဟုတ်လားလွန်တာပါဗျာအဲ့ဒီလွန်တာကိုလောက်တာကြတော့ကျူးတယ်ပေါ့ဗျာနော်တမန်အဲ့ဒီလိုလွန်ကျူးပြီလို့ဆိုရင်တော့ဒီလူတွေအပေါင်းနေလို့ရသေးတော့လားမရပါဘူးဗျာရတော့ဘူးဗျာနော်ဟာလို့တကယ်လို့လောကကြီးမှာလို့မလွယ်ပါလားလို့နော်လူတွေနေနေရတာကတော်တော်ကိုခက်တာပဲလို့နော်ตาบาဖြစ်လို့လဲလို့မေးလို့ရှိရဲ့ခုနကံနေတဲ့ကိလေသာတွေဟာလျှောက်နေတာရှေ့ကိုသွားနေတာမဟုတ်လားဟုတ်ပါဘူးသွားနေတဲ့ခါကျဟောဝိဝတ်တေစီကိုရောက်ရောဝိဝတ်တေစီရောက်တဲ့ဆိုရင်ကဲကြီးမအောင်တော့မဟုတ်လားကြီးပါဘူးခင်ဗျာအဲ့ဒီဒါမလွတ်လပ်ရာကြီးပေါ့နော်တဏှိဝိဝတ်တေရဲ့ဖြစ်ရာကြီးရောက်ပြီဆိုရင်ဒီကွာဒုက္ခပဲလူတိုင်းဒီမှာကံနေဝိဝတ်တေရှိတယ်ဆိုရင်ဒုက္ခအတင်းရှိတယ်လို့ပြောရမှာပေါ့နော်ဟုတ်ပါဘူးကဲအဲ့ဒီကံနေတဲ့ဝိဘက်တွေကံခါလည်းရေးသွားအောင်ဆိုတော့ကံနေတဲ့ကြိတာတွေကိုသူသွားနေတဲ့လမ်းကြောင်းကိုပမတိဘူးရတော့တကယ်တော့လမ်းကြောင်းဆိုတာရှေ့ကိုလှမ်းလှမ်းသွားတဲ့နေရာမလို့လမ်းလို့ပြောတာနော်သမာလမ်းဆိုတာဒီတိုင်းတိုင်းဘယ်မှမသွားရတာမရွေ့ရဟာကိုလမ်းပြောတာမဟုတ်ဘူးသမာရွေ့ရတဲ့နေရာကိုလမ်းပြောတာအာဘယ်ရနေမန္တလေးကနေဒီလာခဲ့တယ်ဆိုရယ်ကလန်းနေလာခဲ့ရတာပေါ့လားတမန်ပါအဲမန္တလေးကနေဒီဘက်ရောက်ရွှေ့ရွှေ့လာလို့ရလို့ပေါ့အဲ့ဒါကိုလမ်းလို့ပြောတာလမ်းဆိုတော့ရှေ့လမ်းလို့ရလာတာကိုပြောတာနော်အဲကနေဥပ္ပတ္တိကလည်းရှေ့လမ်းနေရလို့ဆိုတဲ့ခါကျတော့အဲ့ဒီလမ်းတဲ့ဟာတွေကိုလမ်းကိုမကြည့်ဘူးရနော်အဲ့ဒါတွေကဘာတွေလဲလို့ဆိုရင်အမှားမြင်တယ်အမှားတွေးတယ်ဟုတ်တော့တမန်အချက်ရှိချက်တော့ရှိတယ်လို့ပြောတာအမှားမြင်တယ်အမှားတွေးတယ်တမန်အမပြောတယ်အမလုပ်တယ်မမနေတယ်အမကျူစားတယ်အမနိုးကြတယ်အမဝင်စားတယ်ဗျာနော်ချက်ချက်ချက်ဒါဝန်ခံပါချလဲလှမ်းနေတာဟုတ်နော်ဒါလည်းအမလုပ်ကိုမတည်ဘူးဗျာနော်အမလုပ်ကိုမတည်ရခင်ဗျာတလောလေးရပါပဲစကားပြောရင်တော့စောအေးပါပဲနော်တလောလေးဆရာမာလာကြီးရဲ့ဗျာလည်းပြောတော့ဒီဘာဒီဆက်မရှိဘူးတဆောသူပြောတာပေါ့နော်ကဲကြည့်လာဗျာနော်ဟုတ်ဘူးလို့မသိရဘူးလို့ဒါပြောစရာလို့မသိဘူးဘယ်သူမှမသိဘူးလို့ခင်ဗျားတွေမသိရပါဘူးဖះလည်းမသိဘူးလို့စကားပြောတာလို့တောင်းကြပါသူဖះဖြစ်တဲ့အခါကျတော့ဒါတွေကတိသွားတာလို့ကိုယ်မှန်ကိုမသိရကိုယ်မှန်ကိုချလို့မရဘူးလို့ကိုယ်မှန်ချလို့မရရင်ကိုယ်မှန်ရှိနေမှန်ရှိနေသူကလည်းမှန်ရှိတယ်ဆိုရင်သူ့မှန်နဲ့ကိုယ်မှန်နဲ့ကလည်းခါတိုက်စရာတွေ့ရင်မတိုက်ရတော့ဘူးလားဗျာတိုက်ပါပါဗျာတိုက်ပြီးထိတော့လည်းပဲဒါတော့ပฏิပက္ခဖြစ်ပြီးတော့ဆင်းရဲမှာပေါ့တော့ဆင်းပါဗျာဘယ်မှာဖြစ်ပြောနေလိုက်တာဟာလို့ဆိုလုံးလို့မရဘူးတော့မရဘူးလေဘယ်မှာပြည့်ပြောရတယ်လေသူလည်းပြောတယ်ပေါ့တော့ပြောလို့ရတယ်ဆိုတော့လေဘယ်ရွှေ့ဘယ်သွားဘယ်နေရာပြောင်းပြီးနေပါတော့လို့ပြောတာတော့မရဘူးလို့လူဆိုတာလို့မန်ရှိတယ်လို့ကိုယ်ကအဲ့မန်ရှိတာတော့မန်ရှိမှမသိတာကတော့ဒါတော့ဝိရကဖြစ်တဲ့ကြည့်တာပဲလို့တော့အဲ့လိုဖြစ်တဲ့အတွက်လူမှမကြီးချမ်းဘူးလို့ဒါကြီးသုံးခုလဲနေတော့အဲ့သုံးခုလဲနေတာဘာလို့ဆိုတော့ခဏပြောခဲ့ရလေလွန်ကျူးမှုတစ်ခုပြီးသွားလို့ရှိရင်ဒီတစ်ခုနဲ့ပြီးပြီလို့လုပ်လို့ရလားမရပါဘူးဗျာလွန်ကျူးမှုဖြစ်ရာကြီးဖြစ်မနေဘူးလားဖြစ်ရပါတယ်ဗျာလွန်ကျူးမှုဖြစ်ရာလွန်ကျူးမှုဖြစ်ကြောင်းကိုလမ်းမလျှောက်ရဲအဲ့ဖြစ်ရာကိုရောက်ပါမလားမရောက်ပါဘူးဗျာအဲလွန်ကျူးမှုဖြစ်ရာနဲ့လွန်ကျူးမှုဖြစ်ကြောင်းဖြစ်ရာဟုတ်ဖြစ်ကြောင်းမရှိရဲဖြစ်ရာမရှိဖြစ်ရာမရှိဘူးဟုတ်တယ်လားဖြစ်ရဆိုတော့ရောက်ကြမရှိဘူးဆိုလို့ရှိရင်လွန်ကျူးလည်းပါဖြစ်မှာတော့เนาะဟုတ်ပါဗျာအဲ့လိုဖြစ်မှာပေါ့เนาะအဲ့တော့ဟာဒါတော့ဖြစ်အဲ့လိုမျိုးတော့လွန်ကျူးမှုဖြစ်ရနဲ့လွန်ကျူးမှုဖြစ်ကြောင်းဟာလူတယောက်ကလူတယောက်ပေါ်မှာ
မတူကြတော့ဘောနော်မတူတာလူကတော့အတူတူပါပဲအတူတူဖြစ်ပဲလို့လေလူမတည်ဘူးလေသူတို့ကတခါလေအမှုကိုမတည်ဘူးလေဘူးမတည်ပဲလူတည်တယ်သူကသူပဲငါမမဟုတ်ပဲငါငါပဲသူမမဟုတ်ပဲလေဆိုတော့မတူတာအထိသူတို့တည်နေကြတာမလားတယောက်တယောက်ဟာသူကလူစင်းရဲပဲဟာသူကတော့လူချားနာပဲဟုတ်တယ်ဗလားနော်အဲသူကတော့တခါလေငါ့ကိုကျေးဇူးပြုနေတဲ့သူပဲအဲအဆရှိပြပေါ့နော်ငါတော့သူပစ္စည်းတွေကိုတခါလေလိမ့်ညာယူနေတဲ့သူပဲနဲ့ဆိုလို့ရှိရင်မတူတာကြီးကတော့တယောက်တယောက်ကတော့တူးကိုမတူဘူးရတော့တမန်ပါဗျာအဲမတူတဲ့အခါကျတော့လေတကယ်လို့တွေးဆကြပြီဆိုတိုက်ကြခိုက်ကြပါမဟုတ်လားတိုက်လို့ခဲလို့တဲ့အစ်စ်မရှိသေးရင်တော့မတိုက်ဘူးပေါ့နော်တကယ်တော့လေအဲ့မတူတာကြီးကလည်းတိုက်လို့ခဲလို့တာကြီးကလည်းဖြစ်ပါမဟုတ်လားတမန်ပါဗျာအဲ့လိုတဲ့လူတိုက်နေကြတာကဘာကြီးငိမ့်ချနေလားငိမ့်ချပါဗျာအခုစစ်ပွဲကြီးဖြစ်နေရဆိုတာဟာငိမ့်ချသလားငိမ့်ချပါဗျာတူလို့လားမတူလို့လားတူလို့ပါဗျာတူလို့ပေါ့ဟုတ်တယ်လားနော်ဥပယောက်လည်းကတော့ကာကြုံကြီးဖြစ်တယ်ခင်ဗျာနော်ตาบาลูเนี่ยก็ละเนะตะคู่มาเราไม่ชื่อปีดูเนี่ยก็เนาะแต่รู้ขึ้นเนาะดูเยอะในสถานะน้ําท่องเองเนาะยาบ่ล่ะครับครับดูบ่ไม่ดูล่ะโอ้ยาเนาะครับเออไอ้หลูผิดนี่แหละดูอยู่แล้วหมดแล้วไม่คันได้หูอ๋อไม่คันได้แล้วผิดก็ไม่ผิดนะสว่าผิดนี่ล่ะครับเนาะไอ้หลูสุดแล้วถ้าจ้ะเนาะลูก็เราไต่เนี่ยไปบาบิโลเลยรู้สิเนาะตรุก็ไม่ดูนี่จ้ะเนาะเพราะฉะนั้นตรุก็จี้ล่ะหลูจี้นี่ล่ะเนาะเออน่ะเนี่ยหลูโห่ลุล่ะครับๆโลดาเนี่ยหลูโห่ลุล่ะครับๆโลดาเนี่ยหลูแล้วหมดแค่เนี่ยเออโหหลูโลไม่ตีได้หลูอ่ะใช่ลุล่ะไม่ใช่ครับๆถ้างาเว้ยโหอ่ะตูเว้ยตูหลุดท่าล่ะဟုတ်တယ်လားနော်သူကခါရကြီးမြင့်နေတာအဲသူကနေကြနေတာမဟုတ်ငါကြီးမြင့်နေတာငါနေကြနေတာသူတို့မကွဲကြဘူးလားအဲ့လိုလူတိုင်းကွဲနေတာပဲနော်အဲ့လိုဆိုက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 ြီးမြင့်တာကိုကြီးမြင့်တဲ့ကြီးမြင့်အောင်လဲနေတယ်ဗျာနေကြရင်လဲနေကြတဲ့နေကြအောင်နေတယ်ပေါ့ဗျာနော်အဲ့တော့မတူတာကိုလည်းပြီးပဲနော်ဒါလို့ဆိုရင်မတူတာကြီးရင်သူအတူလို့လို့ရှိရင်လက်ခံပါဘူးလားဟုတ်ပါဘူးဗျာဟောဒါသိတော့လေလက်မခံဘူးဆိုရင်လက်မခံနေတဲ့အကြောင်းကိုသူ့ပြောလိုက်ပြီဆိုလို့ရှိရင်တော့ကောမလွန်ကျူးဘူးလားလွန်ကျူးပါဘူးသူ့လွတ်လပ်ဖို့ဖျက်ရမရောက်ဘူးလားရောက်ပြီဆိုရင် तू ကဖျက်မခံတယ်ကိုယ်ကလည်းပြန်ပြောမလွန်ကျူးပဲဘူးလားလွန်ကျူးပါဗျာကိုယ်လွန်ကိုလွတ်လပ်ဖို့လည်း तू ကမဖျက်ဘူးလားဖျက်ပါဗျာဒါဆိုရင်တော့တယောက်တည်းတယောက်ငြိမ်းချပါပါလားငြိမ်းချပါဘူးဗျာဒုက္ခအဲ့ဒါဒုက္ခအဲ့ဒီဒုက္ခကိုသူသိတယ်လေဗျာနော်သိမှမသိတော့ဗျာသိဘူးဗျာနော်အဲ့ဒါကိုမြတ်စွာဘုရားသူသိပါပြီသူသိသွားတဲ့ခါကျဟေးလူတွေဒီဒုက္ခဖြစ်နေလို့ဘယ်ကြိုက်မလဲဟာဗောတန်တရားလဲဆိုတော့ဒါတော့ဒါခေါ်ဒီဒုက္ခကိုငြင်းအောင်ဆက်ဆွေးဆွေးတော့ဖြင့်ဒီကတဲ့ဥပ္ပကိလေသာကိုတော့ဖြင့်မလဲအောင်ကိုလုံးမကြိုက်ပါဆိုပြီးတော့သွားနေပြီးတော့အဲ့ဒါလုတ်တဲ့အခါကျတော့သူငြင်းရကိုတွေ့ပြီးဩဒီကံတွေကိုသာဖြတ်နိုင်တယ်ဒီကိလေသာတွေကိုဖြတ်နိုင်တယ်ဒီဥပ္ပတ္တိကိုသာဖြတ်နိုင်တယ်မငြင်းချမ်းမှုဆိုတာရှိတော့ဘူးဘာလို့ဒီကနေ့ဥပ္ပတ္တိကိလေသာတွေဖြစ်လာလို့ရှိရဲ့ဒီလူကြီးကဘာမှမဟုတ်ဘူးဒီလူအစိတ်ပိုင်းကလည်းဘာမှမဟုတ်ဘူးသူတို့လွန်ကျူးတာကမငြိမ်းချမ်းတာဖြစ်ပြီးတော့သူတို့မလွန်ကျူးတာကငြိမ်းချမ်းတာဖြစ်သွားတာပေါ့နော်ငြိမ်းချမ်းတာလည်းပဲလူမဟုတ်ဘူးနော်လူဘောမှာဖြစ်တဲ့အရာပဲမငြိမ်းချမ်းတာလည်းလူဟုတ်ကလားမဟုတ်ပါဘူးမဟုတ်ဘူးနော်ဒါလူဘောမှာဖြစ်တဲ့အရာပဲလူကတော့အဖြစ်ခံရတဲ့ဖြစ်เสียနေရာကြီးပဲဟုတ်ကဲ့ဒီမြေကြီးလိုပဲဒီတိပ္ပံနေရာမြေကြီးမဟုတ်ဘူးเนาะတမန်ပါဗျာအဲ့လိုပဲဒီလူဘောမှာမငြိမ်းချမ်းတာဆိုမငြိမ်းချမ်းတာပေါက်လာတာငြိမ်းချမ်းတာဆိုလည်းငြိမ်းချမ်းတာပေါက်လာတာသူတို့ဆိုတော့ဒီကွာမြေကြီးရှင်းရှင်းလင်းလင်းဖြစ်ရှင်နေဆိုတော့ဒီတိပ္ပံပေါက်တာတွေလည်းရှင်းရမှာမဟုတ်လားရှင်းရမှာပါဗျာအဲဟိုစီစီဝေဝေဖြစ်ရှင်နေဆိုတော့ဒီတိပ္ပံတွေလည်းပိုးဆိုင်ပြရမှာမဟုတ်လားကဲအဲ့လိုမျိုးလည်းမငြိမ်းချမ်းတာကြီးကလူမဟုတ်ဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီမငြိမ်းချမ်းတာကြီးကိုလူလို့ထင်တော့မဖြတ်တတ်ဘူးနော်လူမဟုတ်ဘူးဆိုရင်တော့ဖြတ်လို့ရမှာဖြစ်တော့တကယ်တော့တယောက်ကိုတယောက်လွန်ကျူးတယ်ဆိုတာဟာတကယ်ကြတော့ဒီလူဟုတ်ပါမလားဗျာနော်ဒီလူကြီးရပြအစတော့ကတည်းကရှိနေတာပဲရှိနေပဲလို့လည်းပဲသူမငြိမ်းချမ်းတာမဖြစ်ပါဘူးနော်အဲသူနဲ့တွေ့မှသူ့ရဲ့ဌာနအကြီးရတယ်ဘယ်လိုငါ့ရဲ့ဌာနဘယ်လိုပွဲပြီးတယောက်နဲ့တယောက်ကလည်းပဲလွန်ကျူးတဲ့စကားတွေလွန်ကျူးတဲ့အလုပ်တွေလွန်ကျူးတဲ့အပြုအမူအနေထိုင်တွေလုပ်ကြတာမဟုတ်လားကဲအဲ့လိုလုပ်ပြီးဆိုတော့ဒါငြိမ်းချမ်းပါမလားဗျာဩမငြိမ်းချမ်းတာဒါလေးပဲဟာပေါ့အဲ့ဒီမငြိမ်းချမ်းတာကြီးလေလူလို့မထင်ဘူးလားဗျာထင်ပါပါတယ်ဗျာထင်သွားတဲ့အခါကျတော့အဲ့ဒါအခက်ခဲဖြစ်သွားတာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်
哦，他轮流了没年前呐，就两个这样轮流了没年前呐。哎，俺偏爱这样偏那个喽，轮流没轮流啊，见他不要呗，不咯？我把这阿比萨的书包也拿来的，感冒拿来的，比萨拿来干了，你罗比的干了，看来和老板哥小卡的耍了喏。把我们老板哥的片段来过，好了。边上没有边上来，那边古边上来，边上庙没有那边。哎，那个路啊，得看人两股吊带的开的，露出来，露旧的还没有，露皮露出来些，要大牌要嘛来嘞，以前也要嘛啦，没以前要嘛啦。这都是哎，一两股边小来，来了我边比较来来，好不咯？来来来，得看嘞，汽车么来了，那我边比较来来。老边来来的地方没洗澡不穿了呀？喏，古边来没洗澡不？地里头来没洗澡不？就是干老包弄了。老包屋里出了些地主阿的看嘞，哎，对耶，哎，边来啦，路要的，来也办得个。我以前哪好对了啦？哦，以前多一个啦。以前哪个？看嘞，路路了多了个啦。以前那嘞路了没有喏，路了在路边了，路了在路边在看见，都往墙上倒了，墙上倒了，哦，哎，这路没有路，墙上好呀，这水，哦，俺偏表嘛哈，是不是？哎，他们路边地栏边上下午嘞，地栏倒了，把看的嘞，地栏边嘛，地栏倒了，干脆嘞，这边来边嘛，那边这边来倒了，没了哈，那边边边了来什么？哪个来拦住？阿妈有偏僻了，就看收不到皮肤了呀。阿妈一收到，阿妈收这边收也要得，反正啊，就看这些都看出来，哎，都看要吧不啦呀？为啥？哎，都看的喏。哎，就是那都六来八万没啦。哦，哎那个你先讲，我就不要来看喏。你先讲是怕就是那，困难了啊。每年前交我呀，喏，对吧？批交你吧，喏，哎，批交我变批了我啦，对吧？哎，批交变批的还叫做大妈代替大妈顶干巴大妈瓦萨的标着了我喏，对吧？每年前那人叫做没茶代替没茶顶干巴没茶瓦萨的，棉花呢？卡的棉呢？对呢？标呢？漏呢？内呢？了哦，对吧？我讲了，棉花呢，棉呢，对呢，表呢，老呢，内呢，哪里哦？棉花呢呗，棉了呗，对了呗，表了呗，老了呗，内了呗，对吗？这个路子，棉花呢呗，棉多比粗耶，对多比粗耶，表路皮薄了，棉花一点表路皮薄了，弄了，汽车装路皮薄了，喏，对吗？到棉花是地啦。这个咯，他对嘛说地啦，好就没了啵喏，就路边标给人家大妈、弟弟、大妈、丁干巴、大妈、娃子、大妈干嘛的，你先弄啦，就路边。这些哪位喏？他路过嘛没地奶乌啦，没地奶哪位喏？哎，底下有标多，底下里飘开路咯，底下都标多啦，我边喏。我看到就多哎那里有，都希望那娃没有路出来，人家家呀那个。都拿来的看见嘛？哎，两边对啦，边喏，哎，就是咯。提他妈我啥他妈干嘛的？他妈就话的，我就说那破了。啥路边里跑你呢？没啥我啥，没啥干嘛的？妈的，妈家的面，妈家的对味，妈家的表，妈家的露出来。家里啊，拉妈一个啦。哎，拉妈一般那个不要的，就是咯。皮牙一咬的，都看皮牙一咬的了，好啦。给哎，一般那哎。把那个没要出去，哎，把那要我那喊你把我挂出去了，看，第二个，马兰牛脑边抓来了，脑边晓得叫了，他妈晚上，他妈地铁，他妈怎个办呢？可能没啥人面哪里，对吧？没啥人面哪，我他妈人面哪，表面不老，没啥人对了，我他妈人对了，表面不老不啦。平时干哪活，哪活动了？啊，你本来问的，我问你点嘞。啥来着？不一点来搞来着？他里多啥家伙喊的了？看见？后边我在有，那个在看这那个多啥一家嘛？谁有不得有啊？看得好不咯？咱脑不锻炼咯，好不咯？不对，第二句话就是高脚，高脚嘞，一家一家，一家一家。
ဆောလမ်းတော်ဝေသွားနိုင်တော့ဟုတ်နော်ဥစ္စလမင်းဥစ္စလမင်းတော့ဟုတ်ပါဥစ္စလမင်းကဘိုးဆိုးတာဆိုအဲ့လိုမျိုးလို့ခါတယ်ကြိုက်တာဟုတ်နော်ခဏဦးပက်လက်ဆောင်အဲတော့ထောင်ပြီးတော့ဆုံးလာတော့ပြင်တကြတော့ယူသွားတာဗျာဒါဘာလို့ဆိုတော့ဘာပါဘာဖြစ်နေသူ့နာမည်လေးဟာဘာလို့ဘာလို့ဖြစ်နေလဲဘာလို့ဘာလို့ဟောင်းလာပါဘာလို့ဘာလို့ဘာလို့ဆိုတော့ကြဘာလို့ရလဲဗဒိုင်းအရိုက်တာတိတာကျတော့အရင်တိတာကိုတိဘူးနော်ဒီဘာပဲလို့လားသူတိတာဟုတ်လားဟုတ်တယ်သူလည်းပဲတညလောက်ကတော့တခါလဲယူသွားတာဗျာနော်ယူသွားဆိုတာကိုယ်အသိပြောက်သွားတာဗျာကိုတိရပြီးတော့လက်ညအညီပဲလက်ညညီသွားနေမယ်လက်ညမညီဘူးခုံးတန်ရခုံးခွက်တန်ရခွက်ဖြစ်နေတဲ့အခါကျတော့မခွက်တဲ့နေရာကိုခွက်တဲ့ထည့်ပြီးတော့နင်းမခုံးတဲ့နေရာခုံးတဲ့ထင်ပြီးတော့ညာပြီးတော့နင်းတယ်ဆိုတာဖြစ်နေတော့မဟုတ်လားဖြစ်တယ်ကဲတလို့ဆိုရင်သူ့အမှန်နေလာဗျာမှန်တော့ဦးဆိုတော့ဒါကတော့ပြောလို့ဆိုတော့စိတ်ဖောက်သွားပြီစိတ်ပြက်သွားပြီလို့အထိပ္ပယ်မရဘူးလားဗျာခုနကမိစ္ဆာဒိဋ္ဌိတွေမိစ္ဆာတင်ကပ္ပတွေကအဲ့ဒီဖြစ်တာတည်းဗျာနော်ဟုတ်ပါဗျာအဲ့မိစ္ဆာဒိဋ္ဌိဖြစ်နေတာကိုဖြစ်မှမသိဘူးဗျာနော်မိစ္ဆာတင်ကပ္ပဖြစ်တာဝါစာဖြစ်တာမိစ္ဆာကမ္မတမိစ္ဆာအာဇီဝတွေဖြစ်တာမသိဘူးဗျာနော်ဒါပြောတာမှန်တယ်ငါပြောတဲ့တိုင်းလုပ်ရမယ်။ငါမြင်တာမှန်တယ်။ငါမြင်တာအတိုင်းဖြစ်တယ်။ငါတွေးတာမှန်တယ်။ငါတွေးတဲ့သိတဲ့အတိုင်းကမဟုတ်လို့ရှင်ဘယ်လို့သိမှာလဲနဲ့ဟောဖြစ်ကြော။သူ့ဟာသူ့ပန်းနေထင်တာပဲဟုတ်လား။သူကတော့အပါကြီးခုနကတော့ဒီမူးပြီးတော့ကြီးကြီးလေးခါးလေးကြီးနေတာလဲမောက်နေတယ်လို့ခွက်နေတယ်လို့မြင်တာလဲကဲဒါလည်းအမြင်မှန်ရလားဗျာ။မြင်မှန်ဘူးလို့ဆိုတဲ့အခါကျတော့ဟောဒါကြီးကတော့တကယ်ကိုသူဒုက္ခကြီးမလားဒုက္ခရောက်ပါလားဒုက္ခရောက်ပါဒုက္ခရောက်ပါဘောဟောပြပြီဘူးဗျာတော့ကဲအဲ့လိုဖြစ်တာဗျာအဲ့တော့အဲ့ဒီမိစ္ဆာဒိဋ္ဌိမိစ္ဆာတင်ကပ္ပမိစ္ဆာအမြင်မပါပဲနဲ့မလိမ့်ဘူးမိစ္ဆာအမြင်မပါပဲနဲ့တခါလည်းမတတ်ဘူးမရိုက်ဘူးဟုတ်နော်အဲမိစ္ဆာအတွေးတွေမပါပဲနဲ့လည်းမလိမ့်ဘူးမရိုက်ဘူးအဲ့လိုပါဗျာတော့အဲ့တော့အပြောတွေလုပ်တွေနေရလဲပါတော့တာမဟုတ်လားမှန်ပါတယ်အပြောတွေလုပ်တွေနေရတဲ့ရုပ်တွေဆိုတော့ထင်ရှားတယ်လေအဲတော့ကျတော့မိစ္ဆာဝါယပါမိစ္ဆာတတိမိစ္ဆာတဝါဒီလို့ဆိုတာကျတော့စိတ်တွေဖြစ်သွားပြီပေါ့နော်ဟောဝိဘက်တွေဖြစ်သွားပြီပေါ့နော်အဲ့ဒီဝိဘက်တွေကြတဲ့အခါကျတော့ပို့ပြီးတော့မသိတာတော့ဆိုအဲ့တရားဖြင့်တိကုန်တည်ဘူးရွတ်တတ်တာပဲရှိတယ်ကြာနော်မိစ္ဆာဒိဋ္ဌိဆိုတာဘယ်လိုဖြစ်တာလဲမသိဘူးမိစ္ဆာတိတ္တပဆိုတာဘယ်လိုဖြစ်တာလဲမသိဘူးပေါ့ဗျာနော်တဘာပါဓမ္မစကြာကိုခေါ်လိုက်ကြတာပါဓမ္မစကြာရေးထားတာဆိုလို့ရှိရဲ့လေဒီဆရာတော်ကြီးဆိုရင်ထိတ်တားတော့ပါပဲ။မှန်ပါ။လေဒီဆရာတော်ကြီးရေးတာကိုရန်ကုန်ကဘာဘာပြည်မှာပထမဆုံးပါမောက္ခချုပ်ဖြစ်ခဲ့တယ်ဗမာ။ဗမာကြီးလား။ဘုံကြီးလားမသိပါဘူး။အဲဒီပုဂ္ဂိုလ်ကြီးကနေပြီးတော့သူကတော့ခရရပါ။သူကနေပြီးတော့ဓမ္မစကြာကိုပါလာပြန်တယ်ဟော။နောက်တိုင်းရောက်သွားအဲဒီဓမ္မစကြာကြီး။အဲဒီဓမ္မစကြာကြီးတော့သာမာဒိဋ္ဌိဆိုတာပါတော့အမှန်မြင်တာပေါ့လေ။အမှန်ပဲဟာလို့လည်းသူမသိဘူးရနော်။တာမဝါစာဆိုအမှန်ပြောတာပေါ့လေ။အမှန်ပြောတာပဲဟာလို့လည်းမသိဘူးရနော်။အဲအဲ့လိုဖြစ်တဲ့အတွက်ဒီမိဂိရှိချက်တော်ကသူတို့ဘာမှအောင်မဖွင့်နိုင်ဘူးရနော်။ဖွင့်နိုင်ဘူးလို့ဆိုတဲ့အခါကျတော့လက်မှန်ကိုသူတို့ပေါ်တတ်ကြလား။ပေါ်တတ်ပါဘူး။လက်မှန်ကိုမပေါ်တတ်ရင်လက်မကိုသူတို့ဖယ်ရှားနိုင်ပါဘူးလား။ဖယ်ရှားနိုင်တဲ့အခါကျအဲ့လက်မကပျောက်ပါမလား။ပျောက်ပါဘူး။လက်မရှားရတာမပျောက်ဘူးလို့ဆိုလို့ရှိရင်မတ်တိုင်ကငြိမ်းရရောက်မှလား၊ဖြစ်ရရောက်မှလား။ဖြစ်ရရောက်မှလား။အဲ့လိုဒီလောကကြီးငြိမ်းချမ်းပါလား။ငြိမ်းချမ်းပါဘူး။ရောက်တဲ့တယောက်တင်းပြလို့ရပါမလား။ရပါဘူး။ရရင်တခါတည်းစိတ်တွေပါတွေဖြစ်နေတာတွေမဖြစ်ပေဘူးလား။ဖြစ်ပါပါဘူး။ဟာလောကကြီးကတော့တုံ့တုံ့ကိုကိုတရားလိုတာလို့တော့လူတွေမသိကြတာကသိကြလျက်ပြနေနေလေးပဲဟုတ်နော်တယောက်နဲ့တယောက်လွန်ကျူးလို့ဖြစ်ရမယ်ဟုတ်နော်ဒုက္ခဖြစ်ရမယ်အဲ့ဒီဒုက္ခဖြစ်ကြောင်းဖြစ်တဲ့လွန်ကျူးတဲ့ဘာမှမလုပ်တာဒုက္ခဖြစ်ကြောင်းမဟုတ်လားဒုက္ခဖြစ်ရတယ်ဒုက္ခဖြစ်ကြောင်းဘာလို့မသိရပါတော့နော်အဲ့တော့ကိုကြီးတတ်တဲ့ဘုရားဟောခဲ့တဲ့ဒီအရိယမတ်တယ်ပေါ့ဗျာအဲ့လိုညှိတက်လိုက်တဲ့အခါကျတော့ဒီလိုင်းကြောင်းကြီးကိုပြောင်းပြန်ပြန်လျှောက်ပြီမင်းတို့အဲ့ဒီမလျှောက်တော့ဘူးပြောင်းပြန်လျှောက်ဆိုပြီးလျှောက်တော့ကျတော့အဲ့ဒီလူအဲ့ဒီပြောင်းပြန်ပြန်လျှောက်လို့ရောက်တဲ့ပန်းတိုင်ကဒုက္ခဖြစ်ရအောင်ရောက်ပါဦးတော့မလားဗျာဟောပဲရောက်လေဒုက္ခကြီးရတာတိချက်လေးချက်ပဲပြောတာဗျာနော်ပြပါဗျာဒုက္ခကြီးရရဲ့ဒုက္ခကြီးကြောင်းရဲ့ဒုက္ခဖြစ်ရရဲ့ဒုက္ခဖြစ်ကြောင်းတိကနေလေပတ်တာကို
တို့ကဖြစ်ကြောင်းနေလို့ပြောတာမဟုတ်လားလဲပါလို့ဘုလို့ဖြစ်ရရဲ့ပန်းတဲ့ကားသူကဖြစ်တာပဲမဟုတ်လားတို့ကဖြစ်ရပဲပေါ့နော်တို့ကဖြစ်ရလူလားဆိုဟုတ်ပါဘူးပြတော့အဲတို့ကဖြစ်ကြောင်းဖြစ်တဲ့အရာလူလားဆိုမဟုတ်ပါဘူးလူဘောပါဖြစ်နေတာပါပြည်ကြီးဘောပါမိုးတွေပါလဲလို့ရှိရဲ့ပုံမျိုးသေးတွေကတော့မိုးတွေပေါက်လာနော်အဲ့ပြည်ကြီးလားဟုတ်ပါပါဆရာပြည်ကြီးဘောပေါက်တဲ့မိုးကပြည်ကြီးမဟုတ်ပါဘူးညာနော်ဒါပဲလို့လေပြည်ကြီးဘောပေါက်တာလားဒီမြေကြီးကမိုးတွေပေါက်တာဟာနဲ့ဟာကျွတ်တော့ထင်ကြတာပေါ့လားဟုတ်ပါဗျာကိုယ်ကကျွတ်တော့ပါဒုက္ခဖြစ်ပြီးတော့နာဒုက္ခဖြစ်နေတယ်သာဒုက္ခဖြစ်နေရတယ်မထင်ဘူးလားညာတော့ဟုတ်သူကတော့ဒုက္ခတွေလွတ်နေတာဟုတ်သူကတော့ဒုက္ခကလွတ်မြောက်နေတာလွတ်မြောက်နေတာနဲ့မထင်ကြဘူးလားဗျာလူသိကြတာတော့နော်လူသိရပါဟုတ်ရဲ့လားဟုတ်ပါဘူးအဲ့လိုလူသိနေတဲ့ခါကျတော့လည်းဒုက္ခမဖြစ်ချင်ဘူးကွာဒုက္ခငြိမ်းနေဆိုတော့လူမရှိပါကိုငြိမ်းပါပါဆိုတော့ဟောတော့ဘဝနိဗ္ဗာန်ရောက်ပါကိုငြိမ်းမယ်ဆိုတော့နိဗ္ဗာန်ရောက်အောင်လုပ်နေကြတာဟုတ်လားဗျာနိဗ္ဗာန်ရောက်အောင်လုပ်တဲ့ဆိုအာယူပါဘဝလူမရှိတဲ့နေရာကိုဘွားနေချာပြတာဗျာနော်ဒီမှာတွေဘွားတာပေါ့ဗျာမှားကြတာဗျာနော်အင်းပါပဲအဲ့တော့အဲ့လိုမျိုးလို့ပါကြတဲ့အတွက်လူတွေမှာဒုက္ခဖြစ်ရင်းလို့ကိုမရပါဘူးနော်အင်းပါပဲရင်းလို့ကိုမရပါဘူးအဲ့ရင်းလို့ကိုမရတဲ့အတွက်ဆိုကြပါစို့ကဲကျုပ်ကရတိတယ်ဆိုရင်ရုပ်ဒုက္ခမရဘူးခင်ဗျားတို့ရတာတိတယ်ဆိုခင်ဗျားတို့ဒုက္ခမရဘူးဟုတ်လားအင်းပါပဲကျုပ်ကြည့်ကြည့်လားထောင်မှာကြာနေတော့ဟာငါတရားတွေခေါ်ခဲ့လို့လူတွေလည်းပဲ1900လောက်တော့ရနေကြတာသူတို့တွေပြတကယ်တရားရကြရလားမသိဘူးကတရားသိကြလားမသိဘူးလေကျတော့မှတ်တာပေါ့ဗျာချင်းချင်းကြည့်အောင်ပါပဲဆိုတော့အဲကိုသိတဲ့သူရဲ့မိသားစုတွေကဘသူကဘယ်လိုနေသလဲတခြားမိသားစုတစ်ခုကအဲ့ဒီမိသားစုကဘယ်လိုနေသလဲတခြားသိတဲ့တခြားမိသားစုတွေကဘယ်လိုနေသလဲသူတို့တွေမှာတကယ်တမ်းဒီဒုက္ခမရောက်တာကိုတွေ့ရတယ်ပေါ့ဗျာနော်ဟောဒုက္ခရောက်တာလဲရောက်ပုံကလဲနက်နက်တွေရာတိတ်တိတ်တွေရောလဲရှိတာဆိုတဲ့ဟောတကယ်ကိုပဲတိတ်တိတ်ဒုက္ခတွေထဲမှာလဲကြပြီးတော့မနေတာအတော်များများတွေ့ရတယ်ပေါ့ဗျာနော်အေးအဲ့လိုလဲကြမနေတာကိုတိုင်းကိုကဘုရားပြောခဲ့တယ်ဒီဒုက္ခငြိမ်းချောင်းဖြစ်တယ်အချက်၄ချက်ထဲကပထမဆုံးတစ်ချက်ကိုသူတို့လိုက်နာနေလို့ဘောပေါ့အဲလိုက်နာနေတဲ့အခါကျမမှားတော့တဲ့အတွက်အမှားလမ်းကြီးကိုမလျှောက်တော့တဲ့အတွက်သူတို့ညှိချနေတာပေါ့အဲဒါဆိုရင်တော့အဲ့လောက်နဲ့ပြီးလို့ပဲဖြစ်မှာတော့ပေါ့နော်အဲ့လောက်နဲ့ပြီးလို့ပဲဖြစ်မှာတော့ဆိုပြီးတော့ကျုပ်လည်းပဲတခါလေကြိုးစားပြီးတော့လာလိုက်တာဘာမှလည်းနောက်ထပ်ကလည်းမဖြစ်ဘူးဗျာနော်အဲ့တော့နောက်ထပ်မဖြစ်တော့ဒါဘာဖြစ်လို့ဖြစ်တာတော့လို့ဆိုတဲ့အခါကျတော့ဒီနေ့တည်းကဒီနေ့ကပြောတဲ့ခုနကပြောတဲ့ကျော်ရည်ဆိုတဲ့သူကအဲသူမိမခီဆိုတဲ့သူကနေပြီးတော့ဝိဇ္ဇာကလေး900လောက်ပါလာဆိုတော့ဗျာ9သိန်းနဲ့9သိန်း900လား9သိန်း9သိန်းပါလာအဲသူ့ယောက်ျားကြီးကိုဖုန်းဆက်ပြီးတော့ပြောတယ်တဲ့ယောက်ျားရဲ့ငါပါဟိုတော့အကိုတဲ့အကိုရေအကိုကူညီလိုက်လို့ကူညီလိုက်လို့ဖြစ်ရဲ့ဒါဟိုတော့ဖြစ်ပါတယ်ဆိုတော့သူကအဲ့ဒါကိုအဲ9သိန်းကိုကူညီလိုက်တာတဲ့ဖေးမလုပ်တဲ့သူကသူ့လည်းပဲပွေထားရတာနဲ့သူ့အားလည်းသူ့အားလည်းနေမကောင်းနေရဆက်ကြ။ဟမ်နေနေရတာတဲ့အများကိုလည်းကြောက်ဖို့ပြီးတင်ရတယ်။အဲအဲ့ဒါပဲခါလဲ။အဲသူဖေးမကမင်းဘောလုံးကတယ်လို့ပြောတာလူတွေကြားတော်လို့ပြောတာ။အဲဟိုလည်းအဲ့လိုကမပေးပါနဲ့ဒီမှာရှိတဲ့လူတွေကဆိုလက်ပြတဲ့လူတွေချောက်ပြတဲ့လူတွေနဲ့အဲ့ဒီလူတွေကိုကူညီလဲရကောင်းပါတယ်။ဘောဖုန်းတဲ့လူကူညီရတဲ့တော့ကောင်းပါတယ်ကွာ။ဒါပေမဲ့ပါဆိုင်လို့လဲဒါငါရှာထားတဲ့ပိုင်စာမင်းကမင်းပါပဲပင်ကဒီလိုပြောဖို့မဟုတ်ဘူးတဲ့တော်တခါလဲဒေါ်ရီမောရီလေးကြီးရဆိုတဲ့ခကြသူ့ရဆဲတာတွေကလောက်ပါပေါ့ဗျာဟုတ်ဟောတခါလဲသေးကနေပြီးတော့တယောက်တကွဲနဲ့ပြန်လာကြတာပေါ့နော်ကားတော့ကားနဲ့ပဲတယောက်ကမောင်းတယောက်ကဗျာဟုတ်နော်ဘာလုပ်တော့အဲမတဲ့တော့ပေါ့ဗျာနောက်ကျသူများတွေပြောရကျွတ်သူ့မိတ်ဆွေတယောက်ဆိုအကွဲတော့ဘွားသူမင်းပါလက်ကားပဲပေါ့အဲအဆက်ရှိပြည့်ဖြစ်ကြပြီပေါ့ဗျာနော်ကဲဒါပါပြုတ်လိုက်ဆိုရင်တော့ကိုမာနာတဲ့ကိုဖြစ်ကြတာဟုတ်လားမှန်ပါပါလေမာနာရှင်ယောက်ျားလည်းမာနာရှင်ဆိုရင်ညှိချကြပါမလားညှိချမှုအဲ့ဒီဥကြောကြီးဆိုလို့ရှိရင်အမလေးသူရဟန္တာလို့ပြောတာကြတာနော်ကဲတကယ်လို့ရဟန္တာဆိုလို့ရှိရင်ဒီလိုမျိုးလို့ဒီလူကျူးဖို့လုံးလို့ရပါဘူးလားရပါပါဘုရားလူကျူးဖို့လုံးလို့မရဘူးဆိုပြီးတော့အခုလူကျူးလိုက်ပြီလို့ဆိုရင်တော့ဘယ်လိုသူရဟန္တာဆိုတာတော့သူလူကျူးရဟန္တာဆိုတာလူကျူးမှုဖြတ်တဲ့ပုဂ္ဂိုလ်၄ယောက်ထဲကအဆုံးဆုံးရောက်တဲ့သူကရဟန္တာလို့ပြောတာမဟုတ်လားသူကြောက်ရင်ရဟန္တာလို့ပြောနေပြ
ရဟန္တာဆိုတာယဟန်နေရဲ့အဆုံးရောက်တာကိုယဟန္တာလို့ပြောတာမှန်ပါယဟန်နေအဆုံးရောက်တာမှတရားဆုံးတာမဟုတ်ပါဘူးဗျလူတွေအဆုံးရောက်ရင်လည်းပဲအဲတရားဆုံးတာပါပဲအဲ့တော့ငါတရားရသူလို့ပဲခင်ဗျပြောတာကောင်းတယ်တဲ့ကျုပ်ကလည်းလောရဲ၄၅၆လောက်ကလေးကတင်ထားတယ်ပေါ့ဗျာတင်ထားတော့အဲလူယဟန္တာကြီးကတခါတည်းအဲ့ဒီလိုမျိုးလို့မိမနဲ့တော့ကြွေးရမယ်ဆိုတော့သူရှက်ပါပါနော်ရှက်တော့လည်းသူလည်းစဉ်းစားရပါပေါ့ဗျာစဉ်းစားပြီးတော့နောက်တရက်ရောက်တဲ့အခါကျတော့အဲ့လိုဆရာလေးကိုဖုန်းလိုက်ဆရာရဟကျွန်တော်တို့ခါရရပြတာပြေလည်သွားပါပြီပေါ့ဗျာတခါတည်းညလုံးပြေလည်သွားပြီတော့ပြေလည်သွားရင်တော့လေသူတို့ဒါအဲ့တော့တရားရလို့ပဲဟာလို့တောတာဘာလို့ရတာတော့တကယ်လို့သာရတာထိရရင်ကတော့ဟုတ်လို့လားတောတာဘာတရားတယ်ဆိုတော့ဒါကြီးကတော့ဘုန်းကြီးကပြောနေတာပဲပြောနေတာတော့အဲ့တော့မဟုတ်လို့ကိုယ်မာနနဲ့ကိုယ်သူ့ကိုလည်းပဲဖိမိမကလည်းအဖိမခံနိုင်လို့မာနနဲ့ပြန်ပြီးတော့တွဲဟုတ်လို့လားနော်ဒါဆိုတော့ပฏิပက္ခဖြစ်ပြီဆိုရင်တော့ဆိုရင်လင်မယားများကွဲသွားရင်တော့ဇီဝကြီးလည်းပြက်ဇီဝကြီးလည်းပြက်နေစိတ်ဓာတ်တွေလည်းပြက်နေဆိုလူတွေတေးကြကြည်ကြလည်းဖြစ်ကြမှာနော်ကဲအဲ့လိုဆိုတဲ့ခါကျကဲမနေ့ကတော့သွားပြီးတော့အဲသူတို့တဲ့ကြပြီဆိုရင်သွားပြီးတော့အဲ့တဲ့တဲ့အဆဲကနေပြီးတော့သူတို့တွေးခေါ်ပြီးတဲ့ရတာကသူတို့ကိုသူတို့ပြန်ပြီးတော့နှိပ်ချတာပေါ့နော်မှန်ထုတ်ထားတဲ့ဟာငါတော့ယောက်ျားဘူးသူတို့ပြောရသလားမိန်းမပေါ့အဲငါတော့မိန်းမရှိနေသားနဲ့ငါ့ကိုဒီလိုမျိုးကြီးပြန်ပြောရသလားယောက်ျားနဲ့ဆိုတော့တယောက်နဲ့တယောက်ကမှန်နေတဲ့တိုက်ကြတာမဟုတ်လားဟုတ်ပါတိုက်ကြတော့တယောက်ကိုတယောက်ပဲလို့မထိနိုင်မရှက်နိုင်မျက်နှာလည်းမကြည့်နိုင်မအေးနိုင်ပေါ့ဗျာဟောအဲ့လိုဖြစ်ကြရတာနေပြီးတော့နောက်တော့ဖြည်းဖြည်းတော့ပြန်တွေးပါဘူးအဲဒါဆိုတော့တို့ကဟောရပြဒါဘာလို့လဲဆိုတော့ဒီလမ်းကြောင်းကထိုးလျှောက်ပဲလမ်းကြောင်းမဟုတ်ဘူးလို့ဆိုရတာပေါ့အတန်ညာတိလို့ပေါ့နော်ဒီမှာဗျာတိတော့ဟောသူ့မှန်ကိုရှော့ပလိုက်တော့မှန်နေသွားရောဒီမှာမှန်နေသွားတော့အေးငါတောင်းပါပါတယ်အားမရမဟုတ်ပါဘူးပေါ့အဲမိမလို့လည်းကျမလည်းတောင်းပါပါတယ်နဲ့ဆိုတာဖြစ်သွားတယ်သူတို့တဲ့လားကဲနေပြကြသွားကြဟာဆိုပြီးတော့ကျော်ကလည်းပြောရပေါ့နော်သူတို့သွားပြီးတော့ဂုံပြုပူဇော်ကြဟာလို့သူတို့ပူဇော်တာမဟုတ်ဘူးလို့သူတို့ရဲ့မြင်တဲ့အမြင်လေးရဲ့ဟာငါတို့မှန်ကိုငါတို့လျှော့နိုင်ကြတာဆိုတော့အဲ့ဒါလေးကနေပြီးတော့ငြိမ်းချသွားတဲ့ဟာလေးကိုခင်ဗျားတို့အဲ့လိုငြိမ်းချနေကြလို့ဘယ်လိုကျတော့ဂုံပြုပါတယ်ပူဇော်ပါတယ်ဆိုပြီးတော့ခင်ဗျားတို့သွားကြလို့ဆိုတဲ့အခါကျတော့အဲ့လိုပြောတဲ့အခါကျတော့သူတို့လည်းပဲနောက်ဆိုရင်တော့အဲ့လိုလှုပ်ကိုလှုပ်ဖို့တော့မှာမဟုတ်ဘူးလို့ပြောခဲ့တာနော်သတိမမဟိုတို့နောက်တော့မထဝနောက်ဘောနော်ကဲအဲ့လိုမျိုးလို့ဟာဒါလိုတယ်ဟာလို့အဲ့ပြုတော့ဘာဖြစ်လို့ဆိုတော့တို့လည်းလို့တို့အဲ့လိုမျိုးကတို့လုံးဝမလုံးတာကြီးပဲလို့တို့ကတို့တရားတင်တာပဲရှိတယ်တို့ကလည်းတရားနာတာပဲရှိတယ်လို့ဟုတ်တယ်မလားနော်အဲ့တော့ပြုတော့လူတွေဟာလို့တကယ်ကြတော့ဘုရားပြောတယ်လို့သူ့ဘုရားမှာပေးတတ်လေးခုရှိတယ်လို့တော့ဖေဖေပိဋကလေးခုရှိတယ်ဆိုရင်အဲဒီခါလေအဲ့ပိဋကလေးခုကဘာဆိုတော့တောတာပါပိဋကတရားဟုတ်ပါတော့ဟောအဲယဟမတာပိဋကတရားယဟမပိဋကတရားဥပါတကဥပါတကတရားဥပါတိကဥပါတိကမပိဋကတရားဟောဒီလေးယောက်ရှိတယ်လို့ပြောတယ်တို့ခုလည်းပဲဒီခါလေဒီခါလေးဒီလိုမတွေရာနေရာမတွေရှိတာပဲဗောနော်ဒါဆိုရင်လို့ဒီလူတွေဟာဘုရားရဲ့ပိဿလာဟောအဲ့လိုလေဘုရားရဲ့ပိဿဘုရားရဲ့နေပယ်တဲ့ဝင်နေတာ ਨੇ လည်းပဲဘုရားပိဿဖြစ်သေးဘူးဟာလို့ဘုရားရဲ့ပိဿဆိုတာပထမသောတာပန်ဖြစ်ရမယ်သောတာပတ္တိဖလားဖြစ်ရမယ်တဂရဂံဖြစ်ရမယ်တဂရဂံပြီးဖလားပုဂ္ဂိုလ်ဖြစ်ရမယ်အနာဂါအရဟံပေါ့ဗျာသူပြိဿာမှာလူရှိအောင်ရှိတယ်လို့လူရှိအောင်ပဲရှိတာတယ်လို့ဘလောက်ပဲသူတာတရာတဲ့အကျိုးတွေကိုဆောင်ရွက်ပြီးနေနေဟုတ်တော့လားထပ်ဆောင်ပြီးနေနေဂုံတိန်တွေရတဲ့အဆင့်အထိတောင်မှဖြစ်နေနေတကယ်လို့သောတာပန်တောင်မှဖြစ်ဘူးဆိုရင်တော့သူပြိတာဝယ်ဟုတ်ရလားဟုတ်ပါဗျာအဲဟုတ်ဘူးဗျာတော့ဟုတ်တယ်လို့သူပြိတာဝယ်မဟုတ်ဘူးလို့ဆိုလို့ရှိရင်တော့သူတို့ပြိတတာအချင်းချင်းဆိုရင်တော့ပြောလို့ရတာပေါ့နော်ပြိတတာအချင်းချင်းမဟုတ်လို့ရှိရဲ့အဲမင်းကတော့သူ့ဘောကလွန်ထားတယ်ဟာဒီအရေးကလွန်တယ်လို့ပြောရင်လက်ခံပါဗလားလက်ခံပါဘူးလက်ခံဘူးတော့ပြိတာအချင်းချင်းဆိုရင်တော့မပြောရင်တော့လေသူတို့ကသူတို့လုံနေမှာပေါ့နော်ပြောသူရှိရင်တော့သူတို့ဒါဒါမျိုးယူဆက်လို့ရပါမလားရပါဗျာသူတို့ရွာမှာလင်မယား꿰သွားတာ3ခါလောက် 꿰 3ခါလောက် 꿰 အဲ့ဒီမိဘကယောက်ျားတော့လိုက်ပြီးသားယောက်ျားခိုးသွားခံရပြီးသားသူ့ရဲ့မောင်နေကနေပြီးတော့
အဲသူဤသားကိုပဲအဲခိုးသွားတဲ့သူစရာတွေပဲပြန်ယူပြီးတော့သူဤသားတွေပဲလက်ထပ်ပေးလိုက်လို့လင်မယားတော့ဖြစ်သွားပါရဲ့လင်မယားပြည့်ပြီလို့လည်းသူတို့လင်မယားကလည်းတယောက်နဲ့တယောက်ကလည်းပဲမတူးနေတာဆိုတဲ့အခါကျကွဲတာသုံးခါကွဲပြီသုံးခါကွဲပြီးတော့အိမ်ကလည်းတခြားစီအမေကိုပြန်နေတာဆိုတော့ကျန်တဲ့ရွာကလာသားတွေနဲ့အဲကလာသမီးတွေကနေပြီးတော့တခါတည်းအဲ့ဒီမိဘကိုခေါ်ပြီးတော့ပိုးစီရီနဲ့လည်းခွေးနေနဲ့တခါတီးပြီးတော့ပျောက်ကြစီကိုပြန်မိုးလိုက်တယ်။မာနာတွေကကြားသွားပြီတော့ဟုတ်တော့လားနော်။ဟာဒီလိုမျိုးကြီးတော့ပြန်တို့နောက်လို့လို့မကြိုက်ဘူးလားဆိုတော့နောက်မကွဲတော့ဘယ်တော့မကွဲတော့ဟုတ်တော့လားနော်။အဲ့တော့အဲ့လိုလည်းလုပ်ပေးဖို့မကောင်းဘူးလားဗျာ။ဟုတ်ပါပါဗျာ။အဲ့လိုလုပ်ပေးဖို့ကောင်းလားတို့အဲ့လိုလုပ်ပေးဖို့တော့ဆိုရင်အဖွဲ့ကြီးလိုတာဟာလို့တော့ဖွဲ့စည်းမရှိဖြစ်ပါမလားဗျာဖြစ်ပါဗျာအဖွဲ့စည်းဆိုတာဘာလို့ဆိုတော့ဘုရားရဲ့ပိဋကဗုဒ္ဓပိဋကပေါ့ဗျာနော်ဗုဒ္ဓပိဋက၄ရောက်ထဲကိုတို့လူတွေရောက်နေတဲ့အရင်ချင်းရှိပြီးသားဆိုရယ်အဲ့ဒီလူတွေကပိဋကဖြစ်နေတို့အဆုစုရမယ်ဟာလို့ဖွဲ့ဖွဲ့ရမယ်လို့နော်တကယ်လို့ကပိဋကအဖွဲ့မဖွဲ့နိုင်ဘူးဆိုရယ်တယောက်နဲ့တယောက်ခရီးတော်ကိုတရားနာလာကြတွေ့ကြတယ်တွေ့တာပဲရှိတယ်နော်ဟုတ်တယ်လားနော်ဆရာတို့ကသူ့ဘာကူညီကြလဲမရှိဘူးသူ့ကူညီဘာယူကြလဲမရှိဘူးဟုတ်တယ်လားနော်အဲသူတို့ကလည်းတွေ့တာပဲရှိတယ်ပြီးရင်တော့ကိုယ့်အတန်ကိုပြတွတ်တဲ့သူနေပေါ့ဟုတ်တယ်လားနော်အဲ့လိုနဲ့ဖြစ်လာခဲ့တာဟာခုနကဥယျာဉ်စိတ်လို့ဆိုရပြောတယ်နော်ကဲဥယျာဉ်စိတ်သမီးတွေဥယျာဉ်စိတ်မိန်းမတွေကိုသူရအောင်လုပ်နေလားမလုပ်နိုင်ဘူးသူတို့အတူတူမနေလို့လားနေတယ်ဟောနေတယ်ဆိုရင်သူတို့ပြေးသားတခုတည်းကဟုတ်လို့လားမဟုတ်ပါဘူးဗျာဟုတ်တော့ဟောဥယျာဉ်ဥယျာဉ်နဲ့သူမီးတွေလည်းအတူတူမနေဘူးလားနေတယ်ဗျာပြေးသားအတူတူဟုတ်ရလားမဟုတ်ပါဘူးဗျာဘုရားပြေးသားမဟုတ်ဘူးဗျာတော့အဲ့လိုဆိုတဲ့အခါကျတော့တို့တယောက်ကိုတယောက်ပြုပြင်လို့ရရလားမရပါဘူးဗျာ။ဟောမရတဲ့အခါကျပฏิပက္ခလိုကျူးတာတွေမဖြစ်ဘူးလား။ဖြစ်ပါတယ်ဗျာ။လိုကျူးတဲ့လမ်းတွေကိုရှောက်ပြီးဆိုရင်ပန်းတဲ့ကဘယ်ရောက်မှာတော့ဒုက္ခဖြစ်ပါတယ်။အဲ့လိုကျူးတဲ့လမ်းကိုပြန်ပြီးတော့ရှောက်တဲ့အကျင့်ကိုဖျားပေးခဲ့တာနဲ့အဲ့ဒါကိုအကျင့်ဖို့တော့မပြောလို့ပြန်မလျှောက်ဘူးလို့ဆိုလို့ရှိရင်ရောက်တာဘယ်ရောက်မှာတော့ဒီကျူးတာပဲ။ဒီကျူးရောက်မှာပေါ့ဟုတ်တယ်လားနော်အဲ့တော့ဒီကြီးချက်ရောက်မှာနဲ့ဒုက္ခရောက်မှာလေးကိုဒုက္ခရောက်ကြောင်လမ်းကြီးလည်းတည်ချာပြတယ်ဒီချက်ရောက်ကြောင်လမ်းကြီးလည်းတည်ချာပြတယ်လမ်းပြတဲ့ဟာနှစ်ချက်ရောက်ရှိတဲ့ဟာနှစ်ချက်ဒီလေးချက်ကလေးပြောတာဒီလေးချက်ပြောချက်ကတစ္ဆာပဲတစ္ဆာဆိုတာအဖြစ်အရှိကိုပြောတဲ့အတိုင်းအဖြစ်အရှိအတိုင်းတွားကြည့်တကယ်ဖြစ်ရှိနေတာကိုတွေ့ရပါဘော။အဲ့ဒါကိုဖြစ်ရှိနေတာအတိုင်းအတိပေးရတဲ့တိတဲ့အတိကိုသစ္စာလို့ပြောတာနော်။မှန်ပါပဲ။ဖြစ်တာရှိတာကတော့ဒါကတော့သစ္စာမဟုတ်ဘူးပေါ့နော်။ဒါသစ္စာရဲ့အတိခံနေပေါ့ဗျာနော်။အဲ့တော့လူရဲ့တယောက်နဲ့တယောက်လွန်ကျူးတဲ့အဖြစ်တွေနဲ့လွန်ကျူးတာကြောင့်တခါတဲ့လွန်ကျူးကြောင့်လမ်းကြောင်းနေတခါလွန်ကျူးငြိမ့်တဲ့အဖြစ်တွေနဲ့လွန်ကျူးငြိမ့်ကြောင်းအကြောင်းနေဟုတ်တယ်လားနော်တခါတကယ်ရှိနေတာကိုလူကတကယ်ရှိနေတာကိုဘုရားပြောပြီလို့ဆိုတော့အဲ့ပြောတာအသစ္စာမဟုတ်လားဗျာဟုတ်ပါဘူးဩဘုရားရဲ့အသစ္စာရင်ဒါပဲရှိတာလို့ဟုတ်နော်လူဟုတ်ကြလားဟုတ်ပါဘူးလူမရှိတာဟုတ်ကြလားဟုတ်ပါဘူးဟုတ်ဘူးဗျာနော်လူရှိနေမလို့လည်းပဲလူမရှိတာကြောင့်ဖြစ်အောင်မပြောရဘူးဗျာနော်ဟုတ်ပါဘူးအေးအဲ့လိုဆိုရင်ကြသူကသစ္စာပဲပြောသူကဘာသစ္စာပြောတော့မှာရှင်တော့လူတွေအဲလမ်းမကြီးကိုလျှောက်တာအပေရောက်တုံးဆိုရင်တော့ခုနကပြောခဲ့တဲ့ဒီတယောက်တယောက်မကြီးချရာကြီးကိုပဲကြောက်သူတွေလမ်းမကြီးကိုပြန်လျှောက်လိုက်ပြန်လျှောက်လိုက်ပြီဆိုရင်အဲ့ဒါလည်းအမှန်ပဲတကယ်လို့လူတွေမှာရှိနေတာပဲပေရောက်တုံးဆိုတော့ကြီးချရာကြီးကြောက်ဘူးလားဗျာကြောက်ပါဘူးဒီချက်လေးချက်ပဲပြောတာဗျာဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့ဘယ်လားတိချက်လေးချက်ပြောတာကျွတ်နားမလည်နိုင်ဘူးဖြစ်နေတာဆိုတော့ဟောပြီးရောဗျာနော်အသုံးလည်းမချနိုင်ဘူးဆိုတော့ကြာပြီးရောဗျာနော်အဲအသုံးမချနိုင်ဘူးဆိုတာပြီးရောဆိုတော့ကျွတ်ကအခုကျွတ်တို့ကျွတ်တို့လည်းဟောနေကြတယ်ခလာတော့နော်လူအများအပြားကြီးပေးတတ်ကြီးတယ်လည်းမဟုတ်ပါဘူးကျွတ်တို့လည်းလူသုံးကောင်းလည်းမဟုတ်ပါဘူးကျန်တဲ့နားလည်းပဲခါလည်းကိုနားထောက်ချက်ဆိုတော့ဖြစ်အောင်လည်းကျွတ်တို့ပြောတတ်ပါဘူးဗျာနော်အဲအဲ့ဒီလိုဟောနေပြီမလို့လည်းပဲကောနဲ့ကိုယ်အတိပေါ့နော်ကောနဲ့ကိုယ်အတိပြီးတယောက်နဲ့တယောက်ကညီညော်ရည်ညှိလို့ရရလားမရပါဘူးတပါပြည့်လို့လဲလို့ဆိုရင်တော့ဩတို့မှာဖျားရဲ့ပိဋကတော်ဖြစ်နေတယ်ဗုဒ္ဓပိဋကပေါ့ဗျာဗုဒ္ဓအသစ္စာအတိအတူပေးတာဟုတ်ဗျာတူပေးတာနောက်ကိုနောက်ကနေပြီးတော့လိုက်ကြတာမိန်းမတွေနောက်ကနေပြီးတော့လိုက်တဲ့ယောက်ျားတွေနောက်ကနေလိုက်တဲ့ယဟန်တွေနောက်ကနေပြီးတော့လိုက်တဲ့ယဟမတွေဒီလျှောက်ပဲရှိမယ်
ဟုတ်နော်တကယ်လို့ဒီလေးယောက်ကလည်းသူ့နောက်မလိုက်ဘူးဆိုရင်ညာလည်းသူ့ပြေးတာမဟုတ်ဘူးနော်ညာမလည်းသူ့ပြေးတာမဟုတ်ဘူးနော်ဘယ်တကားတွေကလည်းပဲသူ့ဘာတွေကြောက်တယ်သိတဲ့ထောင်တန်းတွေသိတဲ့တောင်းတန်းတွေလှူဟုတ်နော်သူ့ပြေးတာဟုတ်လားဟုတ်ပါဘူးဘုရားသူ့ရဲ့စီရီကိုရွှေတွေချပြီးတော့ထားတဲ့ထားตุบิตาหวยล่ะครับครับโหนะบ่สู้ตุบะได้อริยะติสสาตุบะได้ลุหลุจุบุติสสาบ่ยาครับตุหลุจุตุหลุโลกะนี้หลุจุบุติสสาโอตุบะได้อันใดบ่ติดรู้สุรุเช่นน่ะเหรอเอ้ห่มล่ะเอ้ถ้าซวยดอกอะไรผิดไปก่อเนาะตุหาบ่ติดหาเว้ยหลุจะบอกว่าก่อเนาะครับถ้าโหบ่ติดจักรู้สุรุเช่นน่ะอะคู่บ่ว่าเปบาโหระวะดาเออติ้ง450หลอกတော့ရှိမှာပါဗျာเนาะติ้ง450หลอกရှိနေသူပြေးတာလားဟုတ်ပါဗျာဟုတ်ဘူးဗျာเนาะသူတို့အဲ့ဒါတွေတော့တိနေပြီလို့ဆိုရင်เนาะဟောသူပြေးတာတော့ဖြစ်နေပြီဗျာเนาะပြေးတာလို့ခေါ်လားဟုတ်လားဟုတ်တယ်ပြေးတာလို့သူပြေးတာเนาะပြေးတာဆိုတာဆရာလေးပြေးတာဆိုတဲ့ပါဠိစကားကိုအနေအထားပဲနောက်ရှားပြေးထားသဘောကိုကြို့ပါเนาะတမပါဗျာပြေးသက်ဆိုတာဘယ်ကနေပြောလာဆိုတာလေးကိုတမပါဗျာဟုတ်ခင်ဗျာလှန်တတ်ပါလေစာအုပ်လေးပါလေနော်တမပါဗျာဟေးအဲ့လိုလှန်ပြောပြောပြီးသဘောဟောဘုရားရဲ့ပြေးသက်ကိုပြုလို့ဖွဲ့ရမယ်ဗျာဖွဲ့တခုနော်တကယ်လို့ပြောကျွတ်တော့ဘုရားရဲ့ပြေးသက်ကိုဖွဲ့ရဆိုတာခုကြောင့်ဤလင်မယားကိုသွားပြီးတော့ကျွတ်တော့နေတော့ဂုံပြူရတာဟုတ်ဗျာနော်တမပါဗျာဘာဖြစ်လို့လဲဆိုရင်တော့တို့ရဲ့အမားကိုတို့ဟာတို့ပြန်ဖက်တာเจ้ากูเดียวแท้ยะสู่จักก้วยยะปิ่วยะเว้ยสุดาอำมาบ่หูล่ะอำมาบ่ได้มาญีชอกดาเว้ยญาญีเสร็จบ่ลงเนี่ยหาเปียวเนี่ยชอกต่อสู่แล้วเปลี่ยนชอกได้ครั้งจ้ะเปลี่ยนพี่แล้วแตกตัวไปแล้วเปยจีเอ๋ดาเว้ยแม่นตาลีนี่กูบ่เนาะบ่ได้อ่ะตัวก้วยเมย์หลูเปียวพี่แล้วเออทีคราวทีนี้တော့จีเอ๋เนี่ยสุดาถ้าตูเปลี่ยนชอกไหนเลยบ่เนาะเปลี่ยนชอกเลยสุดากูได้กูเปียวเปลี่ยนเปลี่ยนชอกดาเว้ยเปลี่ยนชอกถูกเนาะเปียวเปลี่ยนชอกดากะပြတ်သွားပြန်ပြေးခဲ့လာသူဘာလို့ရှောက်တတ်တာလဲကျွတ်တော့ပြောထားတာဟုတ်ပြောတာကျွတ်တော့ဘုလိုပြောဒီလိုပြောနေဆိုတာဟာဘုန်းကြီးရှိသေးတယ်ဟာဘုန်းကြီးကိုတခါတည်းတို့သူပြောတဲ့စကားတို့ကနားထောင်အောင်ဖြစ်မှာဟာလဲဆိုတဲ့ခါကျဒါသူမှန်ရော့သွားတာဟုတ်လားဗျာပြောတာဟောမှန်ရော့သွားတယ်ဆိုသူငြိမ်းချမ်းတာမှန်ရော့လို့ငြိမ်းချမ်းတာဟုတ်လားဟုတ်ပါဘူးအဲ့မှန်ရော့တဲ့ဟာကိုကျွတ်တော့နေပြီးတော့เออจอยแม่อบูซอบ่หมอบูเนาะทีแม่อบูซอบ่หมอบูเมนุเป่แต่บ่หมอบูซอมาลูกอูซอดาลูกสาမျိုးလေးบ่เนี่ยอะว่ากระซวยแคลีบาพี่อูนี่คู่ซอบ่แม่ตู่บ่เนาะถูกเนาะเออแล้วทําบราลีเนี่ยงาบูซอดาเว้ยเนาะตะๆตรุอยู่ตั้วอ่ะกูได้กูอ่ะเตี่ยวตะตองแล้วตองกูเนี่ยโหลิงางาดํากูลิงาดําก็กုံตั้วพี่เลยส่วนกูเว้ยดาตะๆดากုံขาดากูได้กูอ่ะตัวไส้ดาเนี่ยตรุกุบอยู่ล่ะเว้ยพอล่ะกุบอยู่แล้วปูซอแล้วเข้าใจป่ะเนาะถ้าสวยไอ้กุบอยู่ปูซอขาเนี่ยตรุใส่ขึ้นมาแล้วเป็นอะไรผิดป่ะล่ะควันตาควันตาแล้วทีซีแล้วดาမျိုးก็တော့ลุกขึ้นเลยสวยเฮ้ยไอ้ซีโรเปลี่ยนตัวดาเปลี่ยนตัวมาไม่ผิดเลยล่ะครับเอ้อน่ะว่าเค้าเรียกว่าปี้ตาอภ่แล้วไม่อภ่ได้หรอกปี้ตาอภ่ไม่อภ่ได้เหรอเค้าล่ะตะพวยแท้ผิดเลยหลูๆတော့ရှိနေတယ်မဟုတ်လားครับอ๋อရှိနေတော့ခင်ဗျားတို့ကနေပြီးတော့သူ့ဖြစ်တာကိုကိုယ်ကယ်လိုက်တာครับเออအဲ့လိုဖြစ်ตะพวยแท้ล่ะဖွဲ့ပြီးသားပြီဆိုရင်เนาะရန်ကုန်နဲ့ဘန်းကလေးဖြစ်နေတယ်ဗျာတယ်လီဖုန်းနဲ့လည်းရှိနေဆိုတော့ဒါလိုဖြစ်တယ်ဆိုရင်ပြောလိုက်ပါတော့မဟုတ်လားครับจုတ်နေမကောင်းဘူးလို့ပြောတယ်ဆိုပြောတာဟိုလူอ่ะเมดีလူอ่ะเมဟိုလူอ่ะซีรีโบดีလူอ่ะซีรีโบตะพวยตะพวยแท้ผิดหรอเนาะครับพ่อพ่อแท้หรอพ่อแล้วไม่พ่อหรอครับเข้าใจแล้วพ่อไม่รู้เลยว่าหาดิบุญนี่โดบุญนี่เตยลงผิดเตยอูฮะเออเตยตัวลงชินเนาะจะโดเลยไปบอกว่าแล้วไม่รู้จะบอกไหนมาแล้วไม่รู้ดอกวะเนาะเออไอ้รู้ผิดแต่ไงตะพวยแท้ผิดตาตรุขันอยู่จะผิดนี่รู้อย่างเนาะไอ้รู้สิยุดตะพวยแท้ก็วีตาก็พ่อได้ครับจุติได้ผิดเลยครับเนาะเออยุก็တော့ตาพุทธปิยตะบ่เปียเนาะเออพุทธปิยตะอภิเผยได้ถูกเนาะพุทธปิยตะอภิเผยเลยสุยุทธ์โหลุได้ลุได้สิมาโทรศัพท์ก็เลยไม่ใช่หลุไม่ใช่บ่เปียเนาะใช่นี่แหละสิไอ้โหตุลิเมียบาผิดแต่เนี่ยหลุจาลุสิเออชอปิยตะแฟนเนี่ยอ่ามิ้นโหลิเมียบะดูอ่ะบะดูโหเบลุหล่นท้าหลุแลบะดูอ่ะเบลุเปียหล่นหล่นแลหลุมั้ยล่ะปิ่นเตียอาภิมิ้นโหลุเนี่ยตุกายกันชินละมิ้นโหมิ้นโหเนี่ยโหเรบ่มานะเนี่ยมินน่ะมินโหลมันไม่ติดอ่ะลนเนี่ยตัวละหลวงมันไม่ติดกูไม่ติดอ่ะสรุปกระตัวไอ้ไอ้แท้ๆมันมาป่าแล้วสรุปฮอดลนมันติดแล้วแม้ไอ้เนี่ยไม่รู้ผู้อย่างนี้หลุผิดแต่เนี่ยอาจารย์ไปเนี่ยเที่ยวไปอ่ะแล้วไม่รู้เสียยกไปอ่ะแล้วไม่รู้สรุปเช่นก็
သူတို့တွေမတည့်လို့ရပါတော့လားမငြိမ်းချရသေးတော့ဝတ်နေလို့ရပါတော့လားဟောငြိမ်းချသွားပါဗျာတော့အဲ့လိုများငြိမ်းချသွားပြီလို့ဆိုလို့ရှိရင်တော့နောက်ကဤမှာလူတွေလူအဖွဲ့အစည်းတွေဟာသူတို့လင်မယားပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်ရပ်ကွက်ပဲဖြစ်ဖြစ်လူမျိုးပဲဖြစ်ဖြစ်အဲ့ဒါတွေတယောက်နဲ့တယောက်ဟာဘယ်လိုမှတူတူလွတ်လပ်တာပြတ်သွားစေတဲ့လွန်ကျူးတဲ့ဟာကိုမလုပ်ဘူးလို့ဆိုမလုပ်ကြတော့ဘူးလို့ဆိုလို့ရှိရင်မငြိမ်းချမ်းလားငြိမ်းချမ်းပါလေခင်ဗျာဒီဖွဲ့စည်းရဲ့ငြိမ်းချသွားပြီဆိုဒါနိုင်ငံလိုက်ဖြစ်သွားတယ်ဆိုဒီနိုင်ငံကြီးလည်းမငြိမ်းချမ်းမယ်ဘူးလားငြိမ်းချမ်းပါပါခင်ဗျာတိုက်ရဲတကဘာလုံးဖြစ်သွားတကဘာလုံးမငြိမ်းချမ်းနိုင်ဘူးလားငြိမ်းချမ်းပါလေခင်ဗျာဒါခွဲရမယ်ဟာလို့တို့ဟာအသက်ကလည်းကြီးလာပြီလို့တို့လည်းပဲဒီလိုနဲ့ပဲပြောရွှေရင်းနဲ့တည်သွားလိမ့်မယ်လို့ဟုတ်နော်အဲ့လိုဆိုရင်တို့အတေတွေအတွက်တော့ဖြစ်တို့ပဲအားနဲ့ရင်နဲ့ရပိုးသိနေတာဆိုတော့အဲ့လိုပဲဥသောပြီးဖွဲ့ရမယ်လို့နော်ဥသောပြီးဖွဲ့ရမယ်ဆိုတော့ဖွဲ့ပေးရမယ်ပေါ့ဗျာဖွဲ့ဖို့အတွက်တိုက်တွန်းရမယ်ပေါ့ဗျာနော်အဲ့လိုစိတ်ကူးတဲ့ကြောကနေပြီးတော့အဲဒီကနေ့တော့ဖြစ်ဒါတိုက်တွန်းမယ်ပေါ့နော်တော့ခင်ဗျားတို့အဲ့လိုပဲဘုရားဘုရားကဟောတဲ့ခုနသောတာပတ္တိမေဖို့တဂရဂါမိမေဖို့နာဂါမိမေဖို့ရတ္တမေဖို့ရှိရပါတော့နော်ဒီရှိရကိုမိမတွေကဆောင်းလားအဲ့မိမလည်းဘုရားပိဋကပဲယောက်ျားဆောင်းတာယောက်ျားဘုရားပိဋကယောက်ျားလည်းဘုရားပိဋကပဲဒီရှိရလုံးကသောတာပန်ကနေပြီးတော့အရဟံမဖြစ်သေးမဖြစ်ဘူးလို့ပြောလို့မရှိဘူးဟုတ်နော်သောတာပန်ဖြစ်တဲ့ဆိုကတည်းကဘုရားပိဋကဝင်ဖြစ်ပြီတမန်အဲ့သောတာပန်လောက်တူပဲမှာပေါ့တက္ကရာကတက္ကရာကလောက်တူလျှောက်မှာပေါ့သူကတော့ဘုရားရဲ့အရိယတစ္ဆာကိုပဲအလင်းထားပြီးတော့သွားနေပြီပေါ့နော်သူမျက်စိမိတ်သွားနေတာမဟုတ်တော့ဘူးလို့ဆိုရတာကြာတာမလူကတော့ဘာအရိယဟိုတယောက်ပါမဖြစ်ဘူးလို့ဆိုရင်တော့သူမျက်စိမိတ်သွားနေတာဟုတ်လားဘာမှမမြင်ဘူးဟုတ်နော်အဲ့ဘုရားရဲ့တရားကိုလျှောက်မြင်နေပြီဆိုရင်တော့ဒါဘုရားပိဋကဖြစ်သွားပြီပေါ့နော်ဘုန်းကြီးဖြစ်လဲမမြင်မဲ့တဲ့သွားရဲ့ဘုရားပိဋကတရားမဟုတ်ဘူးဟုတ်နော်အဲဒီကရကမဖြစ်လဲဘလောက်ပဲပြေးကြကန်းကျင်ဒကာဒကမကြီးဖြစ်နေလဲပဲဘုရားပိဋကဟုတ်ပါဘူးလားဟုတ်ပါဘူးဘာမှမပြေးနိုင်နေဘာမှမလုပ်နိုင်နေအတော့ကိုဆင်းရဲနေတဲ့လူတယောက်ဖြစ်ဟုတ်တယ်လားနော်တကယ်ကိုဘုရားညွန်ပြတဲ့အရိယရှိချက်ကိုသူမြင်ပြီးသွားပြီဆိုရင်တော့သူကတော့ဘုရားပိဋကဖြစ်ပြီပေါ့နော်ဟိုလူကလည်း10နှစ်ကဖြစ်တာ9နှစ်ကဖြစ်တာမဟုတ်မနေရပါဖြစ်တာနောက်နပြီးခဲ့တဲ့နိုင်ရပါဖြစ်တာဆိုလဲသူဘုရားပိဋကတော့မဖြစ်ဘူးလားဗျာဖြစ်ပါတယ်ခင်ဗျာဘုရားပိဋကဝင်ကတို့ကနေပြီးတော့တကယ်တော့ဒီအရိယအဖြစ်ရောက်တဲ့သူတွေအရိယအဖြစ်ဖြစ်ထွန်းနေတဲ့သူတွေကိုဘုရားပိဋကထဲကိုစုစည်းရမှာဟာလို့အဲ့လိုစုစည်းလိုက်ရယ်စုစည်းပြီးနောက်တော့စီကံကလေးတွေတော့ထားမှာပေါ့ဘယ်လိုစီကံကလေးထားမှာလို့ဆိုရင်တော့အဲသူတို့နဲ့တော့ဖုံးဆက်တယ်မပြတ်ပါစေနဲ့ပေါ့နော်ကိုရပိသချင်းချင်းပေါ့နော်အမကိုကိုဆွေမျိုးတွေဆိုလို့ရှိရင်ရန်ကုန်မှာရောက်နေဆိုရန်ကုန်မှာရောက်တဲ့သူတွေလည်းအဆက်မပြတ်ဘူးမို့လားပြတ်ပါဘူးစင်ကာပူမှာရောက်နေသူဆိုလည်းဝေးတာပဲစင်ကာပူနဲ့လည်းအဆက်မပြတ်ဘူးမို့လားနေတိုင်းဆက်နေကြတာပဲနော်အမေရိကန်နေဂျပန်နေရောက်နေတဲ့လူတွေလည်းဆွေမျိုးဆိုရင်တော့နေတိုင်းဆက်နေကြတာပဲမို့လားအဆက်နေကြတာဘာဖြစ်တာလို့ဆိုရင်တော့သူတို့ဆွေမျိုးဖြစ်လို့အဲ့ဒီဆွေမျိုးတကယ်ဆွေမျိုးလားလို့ဆိုရင်တော့ပြပါတယ်ဆွေမျိုးလေးပဲရှိရနော်လူဆွေမျိုးပဲရှိရနော်တကယ်တရားဆွေမျိုးဟုတ်ကလားမဟုတ်ပါဘူးခင်ဗျာဒီအဲ့လိုမဟုတ်ဘူးဗျာအဲ့တော့တရားပိဋကမဟုတ်ဘူးခါလဲနော်ပြပါဗျာဒါမိသားစုပိဋကလူပိဋကပဲရှိသေးတယ်လို့ပြောကြလို့နော်ပြပါဗျာအခုတော့လူပိဋကကနေပြီးတရားပိဋကလုပ်ဖို့မကောင်းဘူးလားဗျာဟုတ်ပါတယ်ခင်ဗျာဟောတရားပိဋကလုပ်ရဲ့အဲ့လိုပဲအကူကြီးတယ်ဗျာဥပမာကြုတ်တော်ပါဗျာဒါကရေုံပေါက်ပါတယ်ဆိုနေအာဟိုလိုဟိုစီပြောလိုက်ဒီစီပြေးလိုက်လို့ဟိုလိုဟိုလိုလောပဲပြောလိုက်ဒီလိုလောပဲအားလည်းရှိတာပေါ့နော်ဟန်လည်းကြတာပေါ့နော်တခါတခါဆိုရင်တော့အာဒီလည်းမကြည့်ဘူးကိုယ်နေပါဖြစ်တယ်ကိုယ်လည်းလုံးလို့ရတယ်ဆိုရင်ပို့ပြီးတော့လုံးလိုက်တယ်ဆိုတော့မဲကင်မွန်ရောခလီနဲ့ပို့လိုက်လို့ကင်မွန်ရောခလီနဲ့ပို့လိုက်တာလည်းတော်တော်ကိုကောင်းသွားတယ်ဗျာတော့အဲ့လိုပေါ့ဗျာဒါဟုတ်တယ်ဟာလည်းဖြစ်ဖြစ်မယ်အတူအတွေ့အကြုံရတော့ပြောတာပေါ့နော်မဟုတ်တယ်ဟာလည်းဖြစ်ဖြစ်မယ်အဲ့တန်းသူကလည်းလုပ်ကြည့်မှာပေါ့နော်အဲကြောင့်မလို့ဟာမိတ်ဆွေရှိရင်ကောင်းတယ်ဟာလို့နော်တကယ်ကိုပဲတခါတည်းပိဋကထဲမှာဖြစ်နေပြီဆိုရင်တော့မိတ်ဆွေရဖြစ်နေကြပြီမို့လားအဲ့တော့လူတွေတယောက်နဲ့တယောက်ဟာဗုဒ္ဓပိဋကဘာသာဝင်ဖြစ်တယ်ဆိုရင်တွေ့ကြတယ်ဆိုရင်ဒီတိုင်းတိုင်းမတိနောနာနဲ့နေလို့ရပါမလားဗျာမရပါဘူးဗျာမရတော့ဘူးလို့ဆိုလို့ရှင်တော့ဖြစ်နှုတ်ဆက်ကြမယ်
Pilih kau yang lah, ni kau yang lah. Aduh lah, saya cium ya. Pilih balu ni dulu le, pasar ni dulu le. Tapi cuaca le, loga ni asim je ni le, si mabon, no. Tapi cuaca le, loga asim je ni si mabon, no. Tiup dia, tiup dia, bawa dia utah dia lah jah. Si kahwa, no. Boleh ni awak tiup dia. Eh, utah dia lah jah. Di mana balu sam siwa sam siwa. Di mana bujang tu bila tu si lewa, no. Bujang tu ada tu, jam jam tu dia ni bila. Terus luka itu ya hari ni, terus tunggal itu boleh hari ni sih no, tak hobi sih cara. Kita terus sama di luka luka lah, hari nanti mah mungkin ada luka yang, tahu kau saya luka beliau yang, eh, tiada ni lepas lama beliau lah, mahu tu tahu beliau ni mana, tahu beliau tu apa yang dah beliau show no ada pilih pilih bawa, pilih pilih dah mahu ini no, eh, main dapat kalau kita tak boleh jualai oh. Oh, biar dia besar, tuan bunga sih ni dia, no. Biar dia biar bunga le, no. Biar dia suhu bunga mula. Jadi le, aduh le, we. Kita bawa le suhu apa, we, no. Cara objek sih, no. Hari hari sih ni le. Budaya, biar dia we sih ni le, sih. Betul le, mana. Budaya, biar dia we mau dia tuan nyaji le, nyama we, le nyaji le, nyama we. Hodun lah. Oh, nyusi le, nyai nyama we. Bila sih le, nyai nyama we, no. เขาจะพิเลนยาเองยามาไม่ว่าพิเลนยาจีนยามาเว้ยแต่แกรู้ด่าพูดได้เบียดได้พิเลนยังไงเราพาเขาพิเลนนี่เขาเนาะแต่ตัวเราไม่ยาเราเลยใช่ไหมยาเราเลยเราเบียดเราเลือดเราอยู่เลยใช่เนาะแต่มันดูได้เราไม่รู้ละดูได้ไหมดูได้ไหมไอ้ลูกเล่าเลยลูกไอ้ลูกดูได้ลาบิลูกใช่เนาะเพราะว่าใช่เนาะกูอยากสู้เลี้ยนนี่เดียวนะสู้ไม่จ้าเราไม่รู้ใช่ลาบิลูกใช่เนาะ ก็ในฮะเพราะเขาเนี่ยฮะเพราะเขาเนี่ยสุดทุเรศที่เป็นตาเที่ยวยาวเลยยี่ชิ้นเป็นตาเที่ยวเป็นตายี่ชิ้นโอ้ไม่ต้องยาวหรอกไม่สุดยอดนั่นแหละเราเลยรู้เชียวนั่นแหละเนี่ยจะเลยสิ่งเหล่านี้ก็ที่เกิดสิ่งในกูเนี่ยลีลาเลยนั่นแหละนั่นแหละตัวเองเลยฮอบบี้ตัวเองเลยพี่ตัวเองสุดยอด พุทธบิดาเจียจีมลาบิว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 เลยที่พุทธบิดาเจียจะรู้อิสุโมตาบิวเลยแล้วก็ยิ่งมันยิ่งชาเนี่ยเราบิวลาบิวลาบิวเนี่ยพุทธบิดาเจียเลยลาลาเราไม่พูดในงานนี้ที่ในงานนี้อะไรจ้ามาเว้ยเขาหนอเขาเรียนเนี่ยชีเนี่ยพูดเนี่ยอะไรชีเนี่ยเขาหนอจ้าบิวเลยไอ้ในงานนี้อะไรเว้ยถ้าเขาดูแลพุทธบิดาเนี่ยบ่าวว่าพุทธบิดาเนี่ยยิ่งชิมเพียบเพียบไม่หาวเพียวจะมาบ่าวเนาะบิวเลยยิ่งชิมหมดเลยตอนเดียวกันเพียวเพียวจะม
တို့ကလူချာတော့လူချာပဲလူချာဖြစ်မယ်လို့လည်းပဲတို့ကအခုမှအဖြစ်တွေပေါ်မှာမိပြီးကြလားတို့ဆစ်ဖြစ်နေရည်ရဖြစ်နေရည်ဒီဖြစ်တွေပေါ်မှာမိပြီးတော့တို့လုဆောင်မယ်ဟာတကယ်လူတွေကိုကြောက်စုရမယ်လို့ဆိုရင်အမြင်ဖြစ်လာပြီလို့ကျုပ်စိတ်ရဖြစ်တာပေါ့ဗျာမှန်ပါဗျာအဲလိုဖြစ်တဲ့အတွက်ကျုပ်ကတော့အဲဒီနေ့တရားပွဲမှာဟာတရားဖြစ်နေတာတော့ခေါ်ရစုစည်းဖို့အပိုင်ဆိုင်ရာပဲငါပြောတော့မယ်အဲ့ဒီစုစည်းဖို့အပိုင်ဆိုင်ရာစီကံကလနာလေးဖြစ်တယ်ဖွဲ့စည်းဖို့ကိုလည်းငါရေးတော့မယ်လို့အဲ့လိုသိဖြစ်တာပေါ့ဗျာနော်မှန်ပါဗျာအဲ့တော့ခင်ဗျားတို့အဖြစ်ဖွဲ့စည်းကြပါလို့ဟောကျုပ်ကလည်းခင်ဗျားတို့ကိုတိုက်တွန်းရမယ်ပေါ့နော်ဟုတ်ပါဗျာအာငါတို့ကငါတို့နေနေပါပဲလို့မနေပါနဲ့ပေါ့နော်ဟုတ်ပါဗျာဥပါတနည်းကလည်းပြောလိုက်တယ်ဗျာဥပါလေးအူအေးဝတ်ချက်ကလာကိုအေးပေါ့နော်အိုးညို့ဝေရောနဲ့ဆိုရသူတို့အကျိုးတွေဆောင်ပြီးတော့ကားတွေနဲ့လဲလှဲ့နေကြတာနော်ဟုတ်ပါကဲရင်းနှီးလိုက်တာဗျာနော်ဟုတ်ပါဟောဗျာရင်းနှီးလိုက်တယ်နောက်ကျမျက်နှာချင်းကိုတဲ့ချင်တော့ဟုတ်ပါနော်တွေ့တာပြောဥကျော်မြင်ဟုတ်လားဥကျော်မြင်လဲဆိုချမ်းကြီးရိုးလေးပဲချမ်းတယ်နော်ဟိုလေးသိမြလိုက်ကြတာဟိုလေးဒီကားတန်လဲဟိုကနားမထောင်တော့ဒီကားတန်လဲကနားမထောင်တော့ဟောဖြစ်မသွားဘူးလားဗျာเออปดูผิดผิดผิดน่ะเว้ยเนาะก็คือล้ํามาไม่ชอบตาอีล้ําชื่อเหมือนกันเนาะล้ํามาอีโหเปลี่ยนๆชอบแต่ชอบตาโหไม่ชอบรู้เลยคือเนาะล้ํามาโหยောက်ป่ะล่ะครับเปลี่ยนล้ํามาเนี่ยป้าไดผิดแต่ญีช้าญาติโหยောက်ป่ะล่ะครับเออญีช้าญาติยောက်ฉินเนาะฮ้อดิล้ํามาโหไม่ชอบแค่เนี่ยก็ไม่ยောက်รู้เลยสว่าติเอดิล้ํามาโหจุดๆนี่เปลี่ยนๆชอบออกมาเว้ยมึงอ่ะชอบเลยชอบမိသာဝါသာမိသာကမ္မတတွေကလမ်းမတွေမဟုတ်လားလမ်းမတွေအဲ့လမ်းမနေပြီးတော့လမ်းမကိုရှောက်ပြီးဆိုရင်တော့လောကကြီးချမ်းရာစီရောက်မှာတော့မှန်ပါစိတ်ကူးတဲ့တွေရောက်မှာမဟုတ်ဘူးတကယ်ဖြစ်တွေကိုရောက်မှာဆိုတော့ဒီဖြစ်တွေကိုဒီဖြစ်တွေရဲ့ရှိတာကိုမသိနိုင်ဘူးလားသိတယ်သိနိုင်တယ်ဆိုဒါတွေကသစ္စာတွေမဟုတ်လားသစ္စာသစ္စာဆိုတဲ့စကားကတထထပဲဗျာနော်
တကယ်အဖြစ်တည်းကိုဒါအဖြစ်တည်းအရှိတည်းကိုအဖြစ်အရှိအတိုင်းသိတာသိတာဟာလည်းသိတဲ့ဟာလည်းသိတာမဟုတ်ဘူးဘောဖြစ်တာရှိတာဟုတ်ကိုယ်ပဲခေါင်းထဲစီစီအတိတွဲတာဟုတ်အတိဖြစ်တာဟုတ်သစ္စာလို့ပြောတာနော်အတိဆိုတာသစ္စာအဖြစ်နဲ့အရှိကတော့အဖြစ်ရှိပဲပေါ့နော်ကဲအဲ့လိုဆိုတဲ့အခါကျဒီအဖြစ်ရှိမရှိပဲနဲ့သစ္စာဖြစ်လို့ရပါဘူးလားရပါပါဘူးကဲအဲ့လိုဆိုတဲ့အခါကျဟာတကယ်ဆိုတော့ဒါကြီးကတကယ်အမှန်ပဲဟာဒါတို့လို့ပဲဟာပဲပေါ့ဟိုဘုတ်တွေရောက်နေဆိုတော့ဟာတို့စားဖို့ပဲဟာပေါ့နော်အဲ့ဒါဝယ်ဟာပေါ့စားဖို့တဲ့ဟောဒီလိုဖြစ်တာမဟုတ်လားအာဘုတ်တို့အပြုမဟုတ်ပဲကွာဒါဒီလိုဆိုတော့လည်းဘယ်လိုလုပ်ပြီးတော့ဒါကိုစားပါမလဲပေါ့နော်အဲ့လိုမဟုတ်နဲ့ဟာဒီလက်မှတ်ကြီးကိုဖျားပြခဲ့တာဟာလို့တို့သိအောင်ကိုပြခဲ့တာသူကြည့်လေတော့ဘာဖြစ်ပါဘူးဒီတိုင်းဒီတိုင်းပဲဆွေးနော်ကြိုက်ဘူးပြန်တော့အဲအဲ့လိုမဖြစ်အောင်တည်းကျွတ်တော့နေပြီးတော့ဒါဘာလို့လို့လဲရှိတာကဘုဒ္ဓဘာသာဆိုရင်ဒီလိုနေလာတာမဟုတ်လားဘုဒ္ဓဘာသာပွဲတစ်ခုကျင်းပတယ်ဆိုရင်တိတိကလေးတွေပဲကုတ်ကုတ်ကလေးတွေပဲနေကြတာပဲမဟုတ်လားအဲဘုန်းကြီးတွေပြန်သွားပြီဆိုမှစားကြတယ်တောက်ကြတယ်တောက်ပြပြီဒီလိုဖြစ်တာနော်ဘုရားဝါသာပွဲကအတက်ဝင်ရလားမဝင်ပါဘူးဗျာဝင်ဘူးဗျာတော့အဲ့လိုဘုရားကခုံပြီးတော့တခါတည်းရှင်းနေပါလေဆိုလို့ဆိုရဲဒါဘုရားဝါသာလို့အတက်ဝင်တာဟုတ်ရလားမဟုတ်ပါဘူးဗျာဟုတ်ဘူးအဲ့အဲ့လိုဆိုတဲ့အခါကျဟာတို့ဘုရားဝါသာဝင်ဘုရားဝါသာပိဋကဖြစ်နေတယ်ဆိုတဲ့သူတွေကတော့ဒီပိဋကအချင်းချင်းကတော့ဖြစ်တကယ်ကိုညီကိုဘောင်တော်ဖြစ်နေတဲ့သူတွေဆက်ဆံတာမျိုးလို့ပေါ့ဗျာမိသားစုသာဟောရံပိဒါလို့ပေါ့နော်ဟုတ်ပါခေါ်တော့ဗုဒ္ဓဘာသာပိဒါဗုဒ္ဓပိဒါပေါ့ဗျာသူတို့ဗုဒ္ဓပိဒါကိုကျက်ကျက်နတ်တာတခါလဲဖွဲ့စည်းပုံကိုနားလဲနေအောင်ကျွတ်သွားနေပြီးတော့အဲရေးချွတ်ပြီးတခါလာအဲ့ဒါကိုဖတ်မှတ်ပြီးတခါလာတို့ဗုဒ္ဓပိဒါထဲမှာရောက်ကိုလောက်ပဲဆိုတော့တကယ်ရောက်လမ်းကြရင်လောကကြီးမငြိမ်းချမ်းနိုင်တော့ဘူးလားဗျာအေးလောကကြီးငြိမ်းချမ်းအောင်လုပ်တယ်ဆိုတာအဲငါခေါင်းဆောင်လို့ပါလိမ့်မယ်ဟာဘာလို့ဆိုတော့ငါပဲပြာတော့တိတိလိုဖြစ်တာဖြစ်တဲ့အတွက်ဒါတို့မလို့လည်းငါတို့လည်းတည်သွားမှာပေါ့လို့ကြိုးစားခြင်းနဲ့လူလည်းသိရှိပါမဟုတ်တော့ဘူးဖြစ်သွားတယ်ဘယ်လိုတော့အဲ့တော့ကျုပ်မတည်ခင်အဲ့ဒီဗုဒ္ဓပိဋကကိုခရီးတို့ဖျောက်ဆောင်ရွက်ကြပါနော်ဒီလိုပြောရမှာပေါ့နော်အဲ့ကျုပ်တို့လည်းအဲ့ဒီဗုဒ္ဓပိဋကရဲ့အစည်းအကလနာလေးကိုတို့လည်းပြီးအောင်ရေးပါမယ်ပေါ့နော်ပြီးအောင်ရေးပါမယ်ဆိုတာရေးတာတော့ကိုလိုလားပဲကျုပ်တို့စာရေးတာပါမဟုတ်တာဆိုတော့ကိုကအဖြစ်လည်းမတတ်နိုင်ဘူးတော့အရေးရမှာပေါ့နော်အရေးလည်းခင်ဗျားတို့ကကိုကအဖြစ်နေလည်းပဲကိုကတော့ကိုယ်ကစီစီပြီးတော့လားခါတော့ဖတ်ကြပါလို့သူပြောတိတော့အောင်ပေါ့ဆရာပါဘုရားအဲ့လိုလေးလုံးဆိုင်ကြဖို့အတွက်ခင်ဗျားတို့တိုက်တွန်းပါတယ်ပေါ့နော်ဘုရားဒီနေ့တရားဝဲတော့မဟုတ်ဘူးဒါတရားဝဲပဲပေါ့ဗျာနော်ဘုရားအဲ့ဒါကိုကျုပ်လုံးပါမယ်ဟုတ်နော်ဘုရားအစနာလည်းပဲသာမန်20ကျော်လေးတော့ဖြစ်အဲဒီစီမျိုးကိုရေးလို့တော့ပြီးနေပါပြီပေါ့နောက်ထပ်35တော့လည်းရှိအောင်ပါပေါ့เนาะအဲ့ပြီးသွားပြီဆိုရင်တော့ကျိုးလဲဇာတန်လေးရိုက်ပြီးကြလားဝေပါမယ်ပေါ့เนาะအဲ့လိုမွေးကြီးကလေးကအခွဲစည်းဖွဲ့ဖို့အတွက်ခင်ဗျားတို့မပြောခင်ကလေးကဥကြောင်းရေးလင်မယားကိုကျိုးကနေပြီးတော့အဲ့လိုမျိုးလို့သွားပြီးတော့လုပ်လိုက်ရတာပေါ့မိပြီဟိုလေကောက်လိုက်တာဟာလို့ဒါလေးကတော့ဒီတန်းကလေးပဲဆိုပြီးတော့ပေါ့ဗျာเนาะအဲ့တော့ခင်ဗျားတို့လည်းပဲအခုလိုမျိုးလို့စုပေါင်းပြီးတရားနာကြရဲကနေပြီးတော့ကြားလာတယ်မှာဟာတို့ဒီနေ့ဘာလုပ်အောင်လဲလို့ဆိုတော့ဗုဒ္ဓပိဋကဖွဲ့ဖို့ဗုဒ္ဓပိဋကကကူညီမှာဘူးဗျာနော်ဗုဒ္ဓပိဋကအဖွဲ့ဝင်ကလည်းပဲသူ့မှာပိုးရှာနေတဲ့ဟာတွေရှိတယ်ဆိုရင်သူကလည်းပဲတပိဋကမှာပဲဟုတ်တော့ဒီသူတော့တော်တော်ကိုဆင်းရဲနေတယ်ဆိုရင်ဒီသူဆင်းရဲတာလေးတော့ဖြစ်ပြည်လဲသွားအောင်အတွက်လုပ်နိုင်ဖို့ရတဲ့တော့ဖြစ်သူ့လည်းသူကူညီမှာပေါ့လေဆိုတော့ဖြစ်တော့မှာမဟုတ်လားဗျာအရင်တော့အဲ့လိုတခါလဲကူညီတာလေလို့မဟုတ်ပဲပေါ့ဗျာနော်ကိုယ်ပုဂ္ဂလကူညီတာမဟုတ်တော့ပဲနဲ့ခုနဓမ္မကူညီတာမဟုတ်လားမှန်အဲ့လိုမျိုးလို့ဖြစ်သွားပြီဆိုရင်လောကကြီးညှိချသွားမှာဗျာနော်အဲ့တော့ဒီတရားဝဲရတော့လောကကြီးညှိချဖို့ရတဲ့ဒါညွန့်ချက်ကိုကျွတ်တို့အစာပြုတ်လိုက်တာပါလို့ဘယ်လိုပြောရမလဲပေါ့နော်ဒါလေးကြားရတာအတွက်ခင်ဗျားတို့လည်းပဲကျုပ်ကဝေးဆာဆာနားထောင်ကြည့်စပွဲပီတိဖြစ်သွားအောင်မပြောနိုင်တဲ့အတွက်ခင်ဗျားတို့ဖြစ်ချင်မှဖြစ်မှာဖြစ်မယ်လို့လည်းခင်ဗျားတို့ဝါသနိုင်ကြလိမ့်မယ်လို့ထင်နေပြနော်တကယ်လို့များဝါသနိုင်ကြတာဆိုရင်တော့တကယ်ကိုငါတို့ဒါလုံးဆောင်ပါပါဆိုပြီးကြလားစိတ်ထားပြီးကြလားဒါလေးပဲဒါဝါသတဲ့အထိတ်မှဖြစ်တယ်ဇာတုသုံးကြိမ်လောက်ခေါ်ပြီးတော့ကျွတ်တဲ့ဒီနေ့ဟောပြောချက်ကိုဒီကိုချုပ်ကြအောင်ဗျာတော့သာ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 